မင်္ဂလာပါမြစိမရေဒီယိုကနေကြိုဆိုပါရယ်မြစိမရေဒီယိုကမြန်မာပြည်သူတွေအတွက်ထောက်လွှင့်တင်ဆက်ပေးလျက်ရှိပါတယ်ကျမတို့ရဲ့မြစိမရေဒီယိုကိုနေ့စဉ်မြန်မာစံတော်ချိန်ည6နာရီခွဲကနေ9နာရီခွဲအထိလိုင်းဒိုမီတာ22မီတာ 13.8 မဂါဟက်စ်ကနေပြီးတော့ဖမ်းယူနားဆင်နိုင်ပါပြီမြစိမရေဒီယိုကိုစောင့်မျှော်နားတော်တာဆင်နေကြတဲ့ပရိသတ်တွေအားလုံးပဲမင်္ဂလာပါခင်ဗျာပရိသတ်တွေအားလုံးနဲ့အတူမြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးကင်းလုံခြုံပြီးစိတ်ချမ်းသာကိုယ်ကျန်းမာရှိကြပါစေလို့မြစိမရေဒီယိုဖွယ်သူဖွယ်သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်ဂျွန်လ9ရက်တနင်္ဂနွေနေ့ညဘက်မြစိမရေဒီယိုအစီအစဉ်ကိုမြန်မာစံတော်ချိန်ညနေ6နာရီခွဲကနေ9နာရီခွဲအထိစတင်ထုတ်လွှင့်နေပါပြီကျွန်တော်ဆိုင်းခမ်းပါဒီကနေ့ညမှာတော့တပ်တန်းရှိ PJ နိုင်ငံကူလက်မှတ်တွေကို PV ပြောင်းလဲလျှောက်ထားခွင့်ရက်အကန့်အသတ်မရှိပိတ်တဲ့တဲ့နဲ့အတူခန်းနီနဲ့မော်လိုက်ခရိုင်မှာမေလာတွင်စစ်ကောင်စီတပ်သား100ခန့်တေဆုံးနေလို့အမှတ်1စစ်ဒေသထုတ်ပြန်တဲ့တဲ့ပါဝင်နောက်ဆုံးရပြည်တွင်းတဲ့တဲ့ကိုနားဆင်ကြရပါမယ်။အဲဒီနောက်မှာတော့တပတ်အတွင်းကနိုင်ငံတကာတဲ့တဲ့နဲ့ပြည်တွင်းတဲ့ပေးပို့ချက်တွေကိုဆက်လက်ထုတ်လွှင့်သွားမှာပါ။ဒါ့အပြင်အပတ်စဉ်ကဏ္ဍအနေနဲ့စူခင်းလန်းကပန်းတဲ့အစီအစဉ်ကိုလည်းနားဆင်ကြရဖို့ရှိပါတယ်။ဒီစီစဉ်မှာတော့ကဏ္ဍဆောင်နယ်ပယ်ဆောင်ကအမျိုးသမီးတွေရဲ့အကြောင်းဆက်သွယ်မေးမြန်းချက်တွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီတစ်ပတ်မှာတော့ LGBT2 ဖြစ်ပေမဲ့တော်လန်ရေးအတွင်းနိုင်ရာတာဝန်ကိုထမ်းဆောင်နေတဲ့စောဟန်တွေဦးနဲ့ဆက်သွယ်မေးမြန်းချက်ကိုထုတ်လွှင့်သွားမှာပါခင်ဗျာ မင်္ဂလာပါနောက်ဆုံးရပြည်တွင်းသတင်းတွေကိုတင်ဆက်ပေးပါရမယ်တပ်တန်းကြံရှိနေတဲ့ PV Passport for Job အလုပ်အကိုင်းနိုင်ငံကူးလက်မှတ်တွေကို PV Passport for Basic အလဲပတ်နိုင်ငံကူးလက်မှတ်တွေအဖြစ်ပြောင်းလဲလျှောက်ထားတာကိုဇွန်လ6ရက်နေ့ကစပြီးရက်အကန့်အသတ်မရှိပိတ်ပင်လိုက်ကြောင်းနိုင်ငံကူးလက်မှတ်ထုတ်ပေးရုံကထုတ်ပြန်ထားပါတယ်ဘာကြောင့်အခုလိုထုတ်ပြန်လိုက်ကြောင်းမဖော်ပြထားပေမဲ့အပြောင်းလဲတွေလှုပ်ဆောင်မှုများပြားတာကြောင့်ပိတ်ပင်လိုက်တာဖြစ်နိုင်တယ်လို့နိုင်ငံကူးလက်မှတ်ထုတ်ပေးရုံးမှတာဝန်ကျနေတဲ့ရဲဝန်ထံသူကပြောပါရယ် PJ ကိုင်ဆောင်ထားသူတွေအနေနဲ့စာအုပ်တက်တန်းကုန်ဆုံးမှသာ PV အဖြစ်ပြောင်းလဲလျှောက်ထားနိုင်မှာဖြစ်ပြီးပိတ်ပင်တဲ့အထက်မှာအမျိုးသားအမျိုးသမီးကန့်သတ်မထားကြောင်းသူကဆက်လက်ပြောပြပါရယ်တတန်းကုံကနီးမှတတန်းတုံးရင် PV ပြောင်းချင်တာဆိုရင်ပြောင်းရနိုင်ပါတယ်တခြားဘလို့နီးနေမှတော့မရပါဘူးအမျိုးသားအမျိုးသမီးအကုန်ပါပါတယ်လို့သူကပြောပါတယ်ဒါအပြင် PJ Passport ကင်ဆောင်ထားတဲ့အမျိုးသမီးတူကလည်းကိုရီးယားသွားမယ်ရည်ရွယ်ပြီး PJ လုလိုက်မိတာပါအခုကအမှတ်က65ပဲရပြီးနှစ်မှတ်လောက်နဲ့ကျသွားတယ် PJ တတန်းကလည်း2029အထိကျန်သေးတာဘလို့လုရမလဲမသိဘူး PV ပြောင်းပြီးထိုင်းဖြစ်ဖြစ်အိုမန်ဖြစ်ဖြစ်သွားချင်တာစစ်မှုထမ်းခေါ်ရင်လည်းပါတော့မယ် PJ နဲ့မို့ဘာမှလုံမရတော့တာနဲ့လို့ပြောပါတယ်အလုပ်သမားဝန်ကြီးဌာနကဧပြီလ30ရက်နေ့မှာပြုလုပ်တဲ့ agency အစည်းအဝေးမှာမေလ1ရက်နေ့ကစတင်လို့အသက် 23 နှစ်ကနေ 32 နှစ်အတွင်းအမျိုးသားတွေအလုပ်ခေါ်စာတင်တာကိုယာယီရပ်ဆိုင်းမယ်လို့ပြောကြားခဲ့တာဖြစ်ပြီးမေလ10ရက်နေ့မှာတော့အလုပ်ခေါ်စာတွေပြန်လည်လက်ခံပေးကြောင်းနဲ့အလုပ်ခေါ်စာနဲ့ဆက်လုပ်မဲ့အမျိုးသားအမျိုးသမီးတွေရဲ့ကိုယ်ရေးအချက်အလက်တွေကိုကြည့်ပြီးစီစစ်လက်ခံသွားမယ်လို့စစ်ကောင်စီလက်အောက်ခံအလုပ်သမားဝန်ကြီးဌာနကထပ်မံသတင်းထုတ်ပြန်ခဲ့ပါတယ်ခင်ဗျာကရင်ပြည်နယ်မြဝတီမြို့နယ်မှာရက်ဆက်မိုးရွာသွန်းမှုတွေကြောင့်ကားလမ်းမတွေပေါ်ရေကြီးရေလျှံမှုဖြစ်ပေါ်နေတယ်လို့ဒေသခံတွေစီကသိရပါဗျ။ဇွန်လ6ရက်နေ့ညနေပိုင်းကစလို့ဇွန်လ9ရက်နေ့မနက်အစောပိုင်းထိမိုးဆက်တိုက်ရွာသွန်းမှုကြောင့်ဇွန်လ8ရက်ညပိုင်းကစလို့အာရှလမ်းမကြီးပေါ်မြင်းနေကုန်ကြံကင်းကျွန်းတော်လန်တလျှောက်မှာရေကြီးရေလျှံမှုတွေဖြစ်ပေါ်နေကြောင်းသိရပါဗျ။၃ရက်လောက်ဇက်တိုက်မိုးရွာလိုက်တော့မိုးရေတင်ပြီးကားလမ်းတွေပေါ်ရေရှမ်းကုန်တာမြေရေချောင်းရေရှမ်းတာမဟုတ်ဘူးမိုးရေတင်တာပါအာရှလမ်းမကြီးတစ်လျှောက်တရားတက်အနီးထိပေါ်ရေရှမ်းနေတာလို့မြောက်ရီမြို့ကမ်းမျိုးသမီးတူကပြောပါတယ်ရေကြီးရေရှမ်းနေတဲ့လမ်းတွေဟာဒေသခံတွေရဲ့အဓိကသွားလာအသုံးပြုနေတဲ့လမ်းမကြီးတွေဖြစ်တာကြောင့်သွားရေးလာရေးအဆင်ပြေမှုတွေဖြစ်ပေါ်ရကြောင်းဒေသခံတွေကပြောပါတယ်ဂျွန်လ9ရက်မြန်မာစံတော်ချိန်10နာရီခွဲမေးမြန်းချက်အရလက်ရှိမှာမိုးဆဲသွားပြီဖြစ်ပေမဲ့ရေပြန့်ကျမှုမရှိသေးဘူးလို့သိရပါတယ်ရေကတော့ပြန်မကြသေးဘူးတချို့နေရာတွေဆိုဒူးလေလောက်ထိအသာလေးမြုပ်နေတော့အေးတရာဘက်တွေဆိုအိမ်နေတဲ့ထိရေဝင်နေတယ်လို့မြောက်ရီဒေသခံတူကပြောပါတယ်မ
မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနရဲ့ဇွန်လ9ရက်မနက်ပိုင်းထုတ်ပြန်ချက်တွေအရလာမယ့်ဇွန်လ17ရက်နေ့အထိကရင်ပြည်နယ်နဲ့မွန်ပြည်နယ်တနင်္လာရီတိုင်းတွေမှာမိုးဆက်လက်ပိုနိုင်ကြောင်းထုတ်ပြန်ထားပါရခင်ဗျာ။စကိုင်းတိုင်းခန်းနီးနဲ့မော်လိုက်ခရိုင်နယ်မှာမေလာတွင်ဖြစ်ပွားတဲ့တိုက်ပွဲတွေအတွင်းစစ်ကောင်စီတပ်သား100ခန့်တေဆုံးခဲ့ကြောင်းအမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနအမှတ်1စစ်ဒေသကဇွန်လ9ရက်နေ့မှာထုတ်ပြန်ပါတယ်။ခရိုင်နှစ်ခုအတွင်းမှာရှိတဲ့ကျေးရွာပေါင်း25ရွာကစစ်ကောင်စီတပ်စခန်းတွေကိုကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေကတိုက်ခိုက်ခဲ့ရာစစ်ကောင်စီတပ်သား100ခန့်တေဆုံးပြီးအလောင်း32လောင်းရရှိထားတယ်လို့ဆိုပါတယ်။ခန်းဒီခရိုင်ဟ ோம் လင်းမြို့နယ်လှစဉ်ကုန်းပရက်ဖားနိုင်မုတ်ကလီတာငောင်းကိုမြင်းသာငိုးပင်ဇီးပင်သာမဲစလီရေလဲရွာတီလောင်လန်းစုံနဲ့မော်လိုက်ခရိုင်ဖောင်းပြင်းမြို့နယ်အတွင်းမှာရှိတဲ့ရောင်းဟီအရှိခမိုင်တက်ကဲချင်းဆယ်ချောင်းပကံတောင်ဟာပါညောင်ကုန်းချောင်းကွာမဲစလီခုံသာနန်းပန်အင်းဝိုင်းမော်လိုက်ကုန်းရွှေထီးကုန်းနဲ့စိတ်စွားရွာနီးမှာရှိတဲ့စစ်ကောင်စီတပ်စခန်းတွေကိုတိုက်ခိုက်ခဲ့တာဖြစ်ပါတယ်အဲ့ဒီတိုက်ပွဲတွေအတွင်းလက်နက်ငယ်39လက်ကြီမျိုးစုံ9582တောင်ဘုံမျိုးစုံ30ကျော်နဲ့စစ်သုံးပစ္စည်းတချို့ကိုတင်စီရမိခဲ့ကြောင်းအမတ်1စစ်ဒေသကအတည်ပြုထားပါတယ်။အဲ့ဒီတိုက်ပွဲတွေကိုခန်းနီးခရိုင်တပ်ရင်းတွေမော်လိုက်ခရိုင်တပ်ရင်းတွေအထူးလှုပ်ရှားတပ်ရင်းတွေခရိုင်မြို့နယ်ကြေးရွာပကဖနဲ့ဒေသခံတွေပူးပေါင်းပါဝင်တိုက်ခိုက်ခဲ့တာဖြစ်ပြီးကာကွယ်တပ်ဖွဲ့တွေဘက်က29ဦးကြဆုံးခဲ့ကြောင်းသိရပါတယ်။စစ်ကောင်စီတပ်ဟာတိုက်ပွဲဖြစ်ပွားတဲ့နေရာဒေသမှာတိုက်ပွဲမဖြစ်ပွားတဲ့နေရာတွေကိုပါလေရင်နဲ့ဘုံကျဲတိုက်ခိုက်တာဆက်တနက်နဲ့ပစ်ခတ်တာတွေအချင်းချင်းပြုလုပ်ခဲ့ကြောင်းအမှတ်1စစ်ဒေသထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အမျိုးသားညီညွတ်ရေးအစိုးရကာကွယ်ဝင်ကြီးဌာနရဲ့အမှတ်1စစ်ဒေသမှာသခိုင်းတိုင်းမကွေးတိုင်းကချင်ပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့ပါဝင်ပါတယ်ခင်ဗျာ။လာမယ့်စစ်မှုထမ်းအပတ်စဉ်တွေမှာအမျိုးသမီးတွေကိုစစ်မှုထမ်းဖို့ခေါ်ယူနိုင်ရေးအတွက်တိုင်းစစ်ဌာနချုပ်များအားလုံးကိုကြိုတင်ပြင်ဆင်ထားကြရန်ကာကွယ်ရေးဝန်ကြီးဌာနကညွှန်ကြားထားတယ်လို့သိရပါဗျ။ဇူလိုင်လထဲမှာအမျိုးသမီးတွေကိုစစ်မှုထမ်းဖို့စတင်ခေါ်ယူမှာဖြစ်ပြီးအပတ်စဉ်၄အတွက်အမျိုးသားတွေကိုခေါ်ယူပြီးတာနဲ့အမျိုးသမီးတွေကိုစတင်ခေါ်ယူမှာဖြစ်ကြောင်းသိရှိရပါဗျ။တိုင်းစစ်ဌာနချုပ်အားလုံးကိုအမျိုးသမီးများအပတ်စဉ်၅မှာစစ်မှုထမ်းနိုင်ရေးအတွက်စည်ရင်းကောက်ယူခြင်းတင်းနှန်းကြောင်းစီစဉ်ခြင်းတွေကိုကြိုတင်ပြင်ဆင်ထားကြရန်ကာကွယ်ရေးဝန်ကြီးဗိုလ်ချုပ်ကြီးတင်အောင်ဆန်းကမေလ31ရက်မှာညွှန်ကြားခဲ့တာဖြစ်တယ်လို့တိုင်းစစ်ဌာနချုပ်နဲ့နှီးဆက်သူတွေကပြောပါရယ်စစ်မှုထမ်းဥပဒေအရအမျိုးသမီးတွေအနေနဲ့အသက်18နှစ်မှ28နှစ်အတွင်းတာဝန်ထမ်းဆောင်ရမှာဖြစ်ပြီးပညာရှင်ဖြစ်ပါကအသက်35နှစ်အထိအကျုံးဝင်တယ်လို့ဖော်ပြထားပါရယ်စစ်ကောင်စီကဇူလိုင်လထဲမှာစတင်ခေါ်ယူမှာလို့ဆိုပေမဲ့စစ်သားစုဆောင်မှုအဖြစ်အေယာဝတီနဲ့ဘကိုးတိုင်းဒေသအချို့မှာအမျိုးသမီးတွေကိုအတင်းအကျပ်စစ်သားစုဆောင်မှုစတင်နေကြောင်းဒေသခံတွေရဲ့ပြောပြချက်အရသိရပါတယ်။ရက်ကွက်နဲ့ကြေးရွာအချို့မှာအုပ်ချုပ်ရေးမှုတွေဟာအမည်စရင်းမှအမျိုးသမီးအချို့ကိုမဲစနစ်နဲ့ရွေးချယ်နေကြောင်းရွေးချယ်ခံရသူများစစ်မှုမထမ်းလိုပါကအုပ်ချုပ်ရေးမှုများကိုလက်ထိုးဒါမှမဟုတ်အစားထိုးရမဲ့သူရှာပေးရမယ်လို့ပြောဆိုမှုတွေရှိကြောင်းဒေသခံတွေကပြောပါတယ်။စစ်ကောင်စီဟာပြည်သူစစ်မှုထမ်းဥပဒေကိုဖေဖော်ဝါရီလ10ရက်နေ့မှာစတင်အသက်သွင်းလိုက်ပြီးပထမအတုပ်ဖြစ်မေလ1ရက်နေ့ကစတင်ကတင်နန်းကျောင်းတွေကိုပို့ဆောင်မှုတွေရှိခဲ့တယ်လို့သိရပါဗျ။စစ်ကောင်စီရဲ့စစ်မှုထမ်းအပတ်စဉ်တင်တဲ့နှစ်အတွက်တင်နန်းကျောင်း21ကျောင်းဖွင့်လှစ်ထားပြီးအပတ်စဉ်2ခုအတွက်လူငယ်9000ဝန်းကျင်ကိုစစ်သားစုဆောင်ခံခဲ့ရတယ်လို့ BECS ရဲ့အစီရင်ခံစာအရသိရပါဗျ။ဒုတိယအတုပ်အတင်းအကျပ်စစ်သားစုဆောင်ခံရသူများအတွက်တင်နန်းများကိုရန်ကုန်မန္တလေးမကွေးစကိုင်းပဲခူးတိုင်းရှမ်းပြည်နယ်နဲ့ပအိုးကိုပိုင်းအုပ်ချုပ်ခွင့်ရဒေသတွေကဒေသဆိုင်ရာစစ်ဌာနချုပ်တွေမှမေလ14ရက်နေ့ကစတင်ခဲ့တာဖြစ်ပါတယ်စစ်ကောင်စီဘက်ကတော့စစ်မှုထမ်းဖို့အာရမစစ်သားစုဆောင်တာတွေမလုပ်ဘဲဆန္ဒပြုသူတွေကိုပဲစစ်မှုထမ်းခိုင်းတာဖြစ်တယ်လို့စစ်မှုထမ်းအပတ်စဉ်တင်နန်းခေါ်ယူစဉ်မှာပြောဆိုထားပါတယ်တတုပ်ကိုလူ9000ပါဝင်မှာဖြစ်ပြီးအိမ်တောင်မရှိတဲ့အသက်18နှစ်မှ28နှစ်အတွင်းအမျိုးသမီးများကိုပြစ်စမအတုပ်မှစတင်ခေါ်ယူမှာဖြစ်ကြောင်းစစ်ကောင်စီကပြောကြားခဲ့မှုပါတယ်။အခုအခါမှာတော့အမျိုးသမီးစစ်သားစုဆောင်မှုကိုစောလင်စွာအကောင့်တွေဖော်နေတာလည်းဖြစ်ပါတယ်။ယခုရက်ပိုင်းအတွင်းစစ်ကောင်စီပြန်ကြားရေးထုတ်နေ့စဉ်သတင်းစာတွေမှာတော့အမျိုးသမီးတွေကိုစစ်မှုထမ်းဖို့ခေါ်တဲ့သတင်းမဟုတ်မှန်ကြောင်းဖော်ပြထားပါတယ်။ပြည်တွင်းသတင်းတွေကိုနားဆင်ခဲ့ကြတာပါဆက်လက်ပြီးတပတ်အတွင်းနိုင်ငံတကာသတင်းတွေကိုကိုယ်နေဦးမောင်ကတင်ဆက်ပေးသွားမှာပါ
ထိုင်းနိုင်ငံရဲ့အလို့အရှိဆုံးတရားခံပြေးကိုအင်ဒိုနီးရှားကဖမ်းဆီးပြီးပြည်နယ်နံပေးတဲ့သတင်းကိုတင်ဆက်ပေးကြပါရစေ။ဇာတိနိုင်ငံမှာလူသက်မှုမိုးရေစေဝါမှုတွေနဲ့ရင်ဆိုင်ဖို့အတွက်ထိုင်းနိုင်ငံရဲ့အလို့အရှိဆုံးတရားခံပြေးသူကိုဂျွန်လ၄ရက်အင်္ဂါနေ့ကအင်ဒိုနီးရှားနိုင်ငံကဖမ်းဆီးပြည်နယ်နံပေးလိုက်ကြောင်းရဲအရာရှိတူကပြောကြားခဲ့ပါရစေ။ပန်နာနွတ်လိုလူသိများတဲ့အသက်38နှစ်အရွယ်ထိုင်းနိုင်ငံသားချောင်းဝါလစ်တွန်တန်ဆိုသူအမျိုးသားတို့ကိုပြည်ခဲ့တဲ့သတင်းဘက်ကအင်ဒိုနီးရှားနိုင်ငံဘာလီအပန်းဖြေကျွန်းမှာရဲတွေကဖမ်းဆီးခဲ့တာဖြစ်ပါတယ်။တရားခံပြေးကိုရဲ၁၀ဦးကစောင့်ချက်ပြီးမြို့တော်ဂျကာတာရဲ့အပြည်ပြည်ဆိုင်ရာလေဆိပ်ကိုပို့ဆောင်ခဲ့ပြီးထိုင်းဆိုရရဲ့အထူးလေယာဉ်တို့လွှဲပြောင်းပေးအပ်ခါပြည်နယ်နံပေးခဲ့ကြောင်းအင်ဒိုနီးရှားရဲအရာရှိကရစ်နာမာတီကအင်္ဂါနေ့ကထုတ်ပြန်ချက်မှာပြောကြားခဲ့ပါတယ်။ချောင်းဝါလစ်ကိုလူသက်မှုမွေးရစေဝါနဲ့ဆက်နွယ်တဲ့ပြည်မှုတွေပါဝင်စွဲချက်များစွာနဲ့ထိုင်းမွေးရဲ့အာဏာပိုင်တွေကအလို့ရှိနေကြောင်းသိရှိရပါတယ်။ချောင်းဝါလစ်ဟာထောင်နဲ့အနည်း20ကြာခံနေရစဉ်ထိုင်းနိုင်ငံတောင်ပိုင်းနခွန်စီတန်မာရက်ပြည်နယ်ရှိဆေးရုံကနေထွက်ပြေးလွတ်မြောက်သွားပြီးဘာလီကျွန်းကိုမရောက်ခင်2023ခုနှစ်ဒီဇင်ဘာလကအင်ဒိုနီးရှားနိုင်ငံရဲ့အနောက်ဘက်အကြဆုံးအာချေးပြည်နယ်သို့ဝင်ရောက်ခဲ့ကြောင်းအင်ဒိုနီးရှားရဲတပ်ဖွဲ့ကပြောကြားခဲ့ပါတယ်။ဂျပန်ကအစ္စရေးကိုနာဂါဆာကီငြိမ်းချမ်းရေးအခမ်းအနားသို့ဖိတ်ကြားဖို့ဆိုင်းငံ့ထားတဲ့သတင်းကိုတင်ဆက်ပေးကြပါရစေ။နာဂါဆာကီနှစ်ပတ်လည်ငြိမ်းချမ်းရေးအခမ်းအနားကိုဂျပန်နိုင်ငံဆိုင်ရာအစ္စရေးတန်အမတ်ကိုဖိတ်ကြားခြင်းမရှိသေးဘဲဂါဇာကမ်းမြောင်ဒေသအပြစ်ကရစဲရေးတောင်းဆိုတဲ့စာတစောင်ကိုပဲတန်ယုံကိုပေးပို့ထားကြောင်းတာဝန်ရှိသူတွေကပြောပါရစေ။လူပေါင်း 9,400 တေဆုံးခဲ့ရတဲ့1945ခုနှစ်အမေရိကန်နျူကလ িয়ার တိုက်ခိုက်မှုနှစ်ပတ်လည်ဩဂတ်လ9ရက်နေ့အခမ်းအနားကိုဂျပန်နိုင်ငံတောင်ပိုင်းရဲ့မြို့တော်မှာနှင်းစင်ကျင်းပပြီးဒါဇင်နဲ့ချီတဲ့နိုင်ငံတွေနဲ့တန်တမန်တွေကိုဖိတ်ကြားလေရှိပါတယ်။အစ္စရေးနဲ့ပတ်သက်ပြီးအခြေအနေတွေကတနေ့တခြားပြောင်းလဲနေပါတယ်။ဒါကြောင့်အခမ်းအနားကိုဖိတ်ကြားဖို့ဆိုင်းငံ့ထားပါတယ်လို့မြို့တော်ဝင်ရှီရိုဆူဇူကီကတင်းလာနေမှာသတင်းတော်တွေကိုပြောကြားခဲ့ပါတယ်။ပါလက်စတိုင်းစစ်သွေးကြွအဖွဲ့ဟားမက်ရဲ့တိုက်ခိုက်မှုကိုလက်တုံ့ပြန်တဲ့အနေနဲ့လွန်ခဲ့တဲ့၈လနီးပါးကစပြီးဂါဇာကမ်းမြောင်ဒေသမှာအစ္စရေးကပြင်းပြင်းထန်ထန်ထိုးစစ်ဆင်နေပါတယ်။အမှုမျိုးဘုံတံခံခဲ့ရသူတွေအတွက်အောက်မေ့ဘွယ်အခမ်းအနားကိုဆန္ဒပြပွဲတွေနဲ့အနောက်ရှက်ဖြစ်မှာစိုးရိမ်မှုကဒီဆုံးဖြတ်ချက်ရဲ့နောက်ွယ်ကဒစိမ့်တစ်ပိုင်းဖြစ်ကြောင်းဆူဇူကီကပြောပါတယ်။ဖိလစ်ပိုင်ကင်းစခန်းတွေစီလေကြောင်းမှပေးပို့တဲ့ထောက်ပံ့ရေးပစ္စည်းတွေကိုတရုတ်သင်းမောတွေကတရားမဝင်ကောက်ယူတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။တောင်တရုတ်ပင်လယ်ရှိဖိလစ်ပိုင်ကင်းစခန်းတစ်ခုအတွက်လေကြောင်းမှပေးပို့တဲ့အစားအသောက်နဲ့ဈေးဝါတွေကိုတရုတ်သင်းမောတွေကတရားမဝင်ကောက်ယူသိမ်းဆည်းသွားကြောင်းဖိလစ်ပိုင်စစ်တပ်ကဂျွန်လ၄ရက်တနင်္လာနေ့မှာပြောကြားလိုက်ပါတယ်။အဆိုပါဖြစ်ရဟာမနီလာက၎င်းရဲ့ရေပိုင်နဲ့ဖြစ်ကြောင်းပြသဖို့ဖိလစ်ပိုင်တပ်ဖွဲ့ဝင်တွေကိုထားရှိရာတောင်တင်နေတဲ့ရေတပ်သင်္ဘောအနီးစပရက်ဒီကျွန်းစုရှိစကန်ထောမတ်စကန်ဂျီမှာမေလ19ရက်နေ့ကဖြစ်ပွားခဲ့ခြင်းဖြစ်ပါတယ်။တရုတ်ကတောင်တရုတ်ပင်လယ်တစ်ခုလုံးနီးပါးကို၎င်းရဲ့ပိုင်နက်အဖြစ်ခိုင်မာတောင်းဆိုထားပြီးဖိလစ်ပိုင်ရဲ့စကန်ထောမတ်စကန်ဂျီတပ်ဖွဲ့ဝင်တွေအတွက်ထောက်ပံ့ရေးမစ်ရှင်များအတွင်မကြာခဏဆိုသလိုတရုတ်နဲ့ဖိလစ်ပိုင်သင်္ဘောတွေထိတိုက်တွေ့ခဲ့ကြပါတယ်။တရုတ်စစ်သင်္ဘော20ကဖိလစ်ပိုင်စစ်သင်္ဘောပြက် CR Madrid နဲ့စင်မီတာအကွာထိရောက်ရှိလာပြီးဖိလစ်ပိုင်တပ်ဖွဲ့တွေအတွက်လေကြောင်းကချထားပေးတဲ့ထောက်ပံ့ရေးပစ္စည်းတွေကိုကောက်ယူသိမ်းဆည်းသွားတာဟာတရုတ်ရဲ့ရန်လိုတဲ့လုပ်ရည်ဖြစ်ကြောင်းဖိလစ်ပိုင်စစ်တပ်ကပြောပါတယ်တပတ်တွင်ကထူးခြားနိုင်ငံတကာသတင်းချို့ကိုကိုနေဦးမောင်ကကောက်နှုတ်တင်ဆက်ပေးခဲ့တာဖြစ်ပါတယ်ဆက်လက်ပြီးပြည်တွင်းသတင်းပေးပို့ချက်ကိုတင်ဆက်ပေးမှာပါမတ်ရွှေကြီးကပြောပြပေးပါမယ်ခင်ဗျာနိုင်ငံဆောင်ကကာကွယ်ရေးဆိုင်ရာအကြီးအကဲတွေတက်ရောက်ခဲ့တဲ့အာရှပစိဖိတ်ဒေသတွင်းလုံခြုံရေးညီလာခံရှန်ဂရီလာဒိုင်ယာလော့ပထမနေ့မှာမြန်မာပြည်ငြိမ်းချမ်းရေးအတွက်မတူညီတဲ့ချင်းကပ်မှုများကြားတတမန်ရေးဆိုင်ရာအခွင့်အလမ်းများခေါင်းစဉ်နဲ့မြန်မာပြည်အရေးကိုအလေးထားထည့်သွင်းဆွေးနွေးခဲ့ကြပါတယ်Welcome to Special Session 3 of the Shangri-La Dialogue, Myanmar, Opportunities for Diplomacy Amid Different Visions for Peace. ဒီဒီနိုင်ငံအခြေဆိုင်မဟာဗျူဟာလေ့ကျင့်ရေးဆိုင်ရာနိုင်ငံတကာ Institute ISS ကဥဆောင်ကျင်းပတဲ့ Shangri-La ဆွေးနွေးပွဲကိုဇွန်လ2ရက်နေ့အထိကျင်းပခဲ့တာဖြစ်ပြီးမလေးရှား၊အင်ဒိုနီးရှား၊ UK နဲ့ EU တို့ကထိပ်တန်းတန်တမန်တွေတက်ရောက်ဆွေးနွေးခဲ့တာပါ။မြန်မာပြည်ပြည်ပခမှာတာဝန်ရှိတဲ့အဖွဲ့အစည်းတွေအားလုံးအထူးသဖြင့်စစ်ကောင်စီအနေနဲ့အရက်သားပြည်သူတွေအပေါ်အကာအကွယ်ပေးရေးကိုအဓိကဦးစားပေးဆောင်ရွက်ဖို့အတွက်ဗြိတိန်နိုင်ငံသားရေးဌာနအင်ဒိုပစိဖိတ်ဒေသဆိုင်ရာတာမတ်ကြီးအနီမာရီထရဗလီယန်ကတိုက်တွန်းခဲ့ပါတယ်။တရုတ်ရဲ့မြန်မာအရေးပါမှုအပါအဝင်မ
တူညီတဲ့ချင်းကပ်မှုတွေကိုပေါင်းစပ်လုပ်ကင်ပြီးလမ်းစာဖွင့်နိုင်မှုအတွက်မြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂအထူးကိုယ်စားလှယ်ကိုလည်းဝိုင်းကူတင်တယ်လို့ပြောခဲ့ပါတယ်။မြန်မာအရေးကိုနိုင်ငံတကာကဘယ်လိုချင်းကပ်သင့်တယ်လဲဆိုတာကိုဆွေးနွေးကြတာမှာအင်ဒိုနီးရှားနိုင်ငံအာဆီယံဥက္ကဋ္ဌတာဝန်ယူခဲ့တုန်းကလို့မြန်မာအရေးမှာတိကျတဲ့အဖွဲ့တွေအားလုံးနဲ့ချိတ်ဆက်ဆွေးနွေးပြီးနိုင်ငံတကာကလည်းအလိုက်အင့်ချိတ်ဆက်ပြီးတစိုက်မမတ်ပြောဆိုလုပ်ကင်ဖို့လိုအပ်တယ်လို့မြန်မာနိုင်ငံဆိုင်ရာအင်ဒိုနီးရှားအထူးကိုယ်စားလှယ်ရုံးအကြီးအကဲညူရာစွာဂျာယာကလည်းပြောကြားခဲ့ပါတယ်။ထိုင်းနိုင်ငံဂျာဝင်ကူညီမှုမပါဘဲအာဆီယံအနေနဲ့မြန်မာအရေးအလုံးမဖြစ်နိုင်သလိုတရုတ်ကိုလည်းချိတ်ဆက်ပြီးစ조사နေတာမှလူသားချင်းစာနာမှုအကူအညီပေးတာကနေစပြီးခိတ္တအပြစ်ရတာအထိမျှော်လင့်ထားတယ်လို့ညူရာစွာဂျာယာကဆက်ပြောပါတယ်။အရှေ့တီမောနိုင်ငံသမ္မတဒေါက်တာဂျိုးစ်ရာမို့စ်ဟော်တာကလည်းမြန်မာနိုင်ငံရဲ့လက်ရှိအခြေအနေဟာထိမနိုင်သိမ်းမရဖြစ်သွားမဲ့အခြေအနေကိုဦးတည်နေပြီလို့ပြောကြားသွားခဲ့ပါတယ်။လက်ရှိပဋိပက္ခတွေရပ်သွားအောင်ကြိုတင်သတ်မှတ်ချက်မရှိတဲ့ဆွေးနွေးမှုတွေလုပ်ဖို့လိုအပ်နေပြီလို့အရှေ့တီမောနိုင်ငံသမ္မတကပြောပါတယ်။မြန်မာနိုင်ငံအခြေအနေကိုဂျာဝင်စစ်ဆက်မှုတွေမလုပ်ရင်ထိမနိုင်သိမ်းမရအခြေအနေမျိုးရောက်သွားလိမ့်မယ်ဆိုတာကုလသမဂ္ဂအတွင်ရေးမှူးချုပ်ပေါ်ယဟန်မင်းကြီးပြည်သက်သမ္မတ MUA မက်ခရွန်ဗြိတိန်နိုင်ငံခြားရေးဝန်ကြီးဒေးဗစ်ကင်မရွန်တို့နဲ့တွေ့ဆုံဆွေးနွေးခဲ့စဉ်မှာတိုက်တွန်းပြောကြားခဲ့ပါတယ်လို့အရှေ့တီမောသမ္မတကပြောပါတယ်မြန်မာနိုင်ငံဆိုင်ရာ EU အထူးကိုယ်စားလှယ် Igor Drisman ကတော့မြန်မာပြည်မှာစစ်တပ်အာဏာသိမ်းမှုစတင်ကတည်းက EU ကကန့်ကွက်ခဲ့ကြောင်းမြန်မာပြည်ဒီမိုကရေစီလမ်းကြောင်းမှုပြန်ရောက်ဖို့အတွက်မြန်မာပြည်သူတွေကိုဆက်လက်ကူညီနေမှာဖြစ်ကြောင်းလူသားချင်းစာနာမှုအကူအညီတစ်ခုတည်းနဲ့မရပဲစစ်ကောင်စီဘက်ကနိုင်ငံရေးအကျဉ်းသားတွေလွှတ်ပေးတာနဲ့ဒေသတချို့မှာစတင်စည်ရေးအရှင်လျှော့တာပြစ်ခတ်ရပ်ဆိုင်းတာမျိုးတွေလုပ်ပြီးနိုင်ငံရေးဆန္ဒရှိမှုကိုပြသဖို့လိုအပ်တယ်လို့ရှန်ဂရီလာဒိုင်ယာလော့မှာဆွေးနွေးခဲ့ပါတယ်။ဒီအစည်းအဝေးမှာမြန်မာပြည်အနာဂတ်ပုံစံနဲ့မြန်မာပြည်သူတွေကိုနိုင်ငံတကာအတိုင်းအဝန်းကဘယ်လိုကူညီမလဲဆိုတာတွေကိုမလေးရှားနိုင်ငံအမျိုးသားလုံခြုံရေးကောင်စီရဲ့ညွှန်ကြားရေးမှူးချုပ်နဲ့မြန်မာနိုင်ငံဆိုင်ရာအင်ဒိုနီးရှားအထူးတန်တမန်ရုံးအကြီးအကဲတို့လည်းပါဝင်ဆွေးနွေးခဲ့ကြပါတယ်။မြန်မာကစစ်ပေးရှောင်နေရက်စွန့်ခွာရသူတွေစီအကူအညီပေးဖို့စိန်ခေါ်ချက်တွေရှိနေပြီးထိထိရောက်ရောက်ကူညီနိုင်ဖို့အတွက်နိုင်ငံတကာကိုယ်စားလှယ်တွေရောမြန်မာကတက်ဆိုင်တဲ့အစုအဖွဲ့တွေပါပါဝင်တဲ့လမ်းကြောင်းတစ်ခုတည်ဆောက်ဖို့လိုပြီးလို့လည်းရှန်ဂရီလာညီလာခံမှာဆွေးနွေးခဲ့ကြပါတယ်။ရခိုင်ပြည်နယ်စစ်တွေမြို့ဗျမ်းဖြူကျေးရွာမှာအရက်သားပြည်သူ90ကျော်တပ်ဖြတ်ခံခဲ့ရတဲ့စစ်ကောင်စီရဲ့လုပ်ရက်ကိုလက်စားချေသွားမယ်လို့အရခတက်တော်အေကဇွန်လ2ရက်နေ့ကထုတ်ပြန်ကြေညာလိုက်ပါတယ်စစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့ရခိုင်ပြည်လွတ်မြောက်ရေးပါတီ ALP တပ်ဖွဲ့ဝင်များကရခိုင်ပြည်စစ်တွေမျိုးဗျမ်းဖြူကျေးရွာမှပြည်သူများကိုဖမ်းဆီးပြီးလက်ပြန်ကြိုးတုံနှောင်ကနေပူလှမ်းခြင်းအစာရေစာမကြွေးဘဲထားခြင်းနှိပ်စက်ညှဉ်းပန်းခြင်းများပြုလုပ်ပြီးနောက်အရက်သားပြည်သူ90ကျော်ကိုတပ်ဖြတ်ခဲ့တယ်လို့ A ရဲ့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်အခုအဖြစ်ပြက်ဟာအရခပြည်သူလူထုတရက်လုံးအတွက်သမိုင်းမှာဘယ်တော့အခါမှမေ့ပြောက်လို့ရနိုင်မှာမဟုတ်တဲ့ဖက်စစ်စစ်ကောင်စီရဲ့ရက်ဆက်ရုံမာတဲ့လုပ်ရက်တစ်ခုအဖြစ်ကြံရည်နေမှာလို့ဖော်ပြထားပါတယ်စစ်ကောင်စီရဲ့အခုလိုရာဇဝဲမှုလူသားမျိုးနွယ်အပေါ်ပြစ်မှုကျူးလွန်တာတွေကိုပြင်းထန်စွာရှုတ်ချထားပြီးနောက်ထပ်မဖြစ်ပေါ်စေဖို့တတိပေးထားပါတယ်မေလ29ရက်ကစစ်ကောင်စီအပါအဝင် ALP တပ်ဖွဲ့ဝင်တချို့နဲ့အကြမ်းဖက်တင်နန်းစင်မွတ်စလင်တပ်ဖွဲ့ဝင်တွေပါဝင်တဲ့အင်အား190ကျော်ရှိတဲ့စစ်ကြောင်းဟာအရခပြည်စစ်တွေမျိုးဗျမ်းဖြူရွာကိုဝိုင်းရံပိတ်ဆို့ထားပြီးတရွာလုံးကိုဖျက်ဆီးခဲ့တာလို့យေတာထားပါတယ်။ဖမ်းဆီးထားသူတွေတဲကအရက်သားပြည်သူ53ကိုတပ်ဖြတ်အလောင်းဖြောက်တာနဲ့အမျိုးသမီးတချို့ကိုမရင်းကျင့်တာထောင်ချီတဲ့ပြည်သူတွေကိုတစားကန်အနေနဲ့ဆက်လက်ဖမ်းဆီးထားတယ်လို့ထုတ်ပြန်ထားပါတယ်။ဒါအပြင်တံပိုးရှိတဲ့ရွှေငွေဖုန်းဆိုင်ကယ်တို့ကိုအတင်းအဓမ္မလူယူခြင်းလူနေအိမ်တချို့ကိုမိရှို့ဖျက်ဆီးခြင်းအပါအဝင်ဖက်စစ်ဆန်ပြီးရုံမာတဲ့အပြုတ်မှုများကိုတစ်ခုပြီးတစ်ခုပြုတ်လုခဲ့ကဆရာဇဝဲမှုအကြီးစားတစ်ခုကိုထပ်မံကျူးလွန်ခဲ့တယ်လို့ဆိုထားပါဗျ။စစ်တွေအခြေဆိုင်ဒေါ်စောမြရာဇာလင်းဦးဆောင်တဲ့ရခိုင်ပြည်လွတ်မြောက်ရေးပါတီ ALP ကတော့ပြည်သူ53ကိုစစ်ကောင်စီနဲ့ပူးပေါင်းကာနှိပ်စက်တပ်ဖြတ်ခဲ့တယ်ဆိုတဲ့ AA ရဲ့ပြောဆိုချက်ကိုညှင်းဆိုထားပါဗျ။ AA ရဲ့ထုတ်ပြန်ပြောဆိုချက်များဟာမတရားဆွဆဲထားခြင်းသာဖြစ်ပြီးELP ပါတီပြိုကွဲအောင်ပြုလုပ်နေခြင်းသာဖြစ်တယ်လို့ ELP ပြောခွင့်ရသူကပြောကြားထားပါဗျ။အ
အာရခဒေတာမှာတကြောပြန်တိုက်ပွဲတွေပြန်ဆားတဲ့အချိန်ကစစ်ကောင်စီဟာပေါတော်မျိုးမှာအခုလိုမျိုးဆေးရဇဝဲမှုကိုပြုလုပ်ခဲ့တာကြောင့်အာရခတပ်တော် AA ကဆေးရဇဝဲမှုကျူးလွန်ရန်ညွှန်ကြားအမိန့်ပေးစေခိုင်းသူတွေနဲ့ညွှန်ကြားချက်အားလိုက်နာအကောင့်ထဲပေါ်ဆောင်ရွက်ကြတဲ့စစ်ကောင်စီရဲ့တပ်မတန်ရင်းတွေနဲ့ပါဝင်ပတ်သက်ခဲ့သူများအားလုံးကိုပြင်းထန်စွာလက်စားချေတုံ့ပြန်သွားမှာဖြစ်ကြောင်းထုတ်ပြန်ကြေညာထားတာဖြစ်ပါတယ်ဆလဘီအပတ်စဉ်ကဏ္ဍဖြစ်တဲ့စူခင်းလန်းကပန်းသတင်းစီစဉ်ကိုနားဆင်ကြရမှာဖြစ်ပါတယ်။ဒီစီစဉ်မှာတော့ကဏ္ဍဆောင်နယ်ပယ်ဆောင်ကအမျိုးသမီးတွေရဲ့အကြောင်းဆက်သွယ်မေးမြန်းချက်တွေကိုတင်ဆက်ပေးသွားမှာပါ။ဒီတစ်ပတ်မှာတော့ LGBT2 ဖြစ်ပေမဲ့တော်လန်ရေးအတွင်းနိုင်ယာတာဝန်ကိုထမ်းဆောင်နေတဲ့စောဟန်ညွေဦးနဲ့ဆက်သွယ်မေးမြန်းချက်ကိုထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပါခင်ဗျာ။မင်္ဂလာပါခင်ဗျဟုတ်ကဲ့မင်္ဂလာပါရှင်ဟုတ်ကဲ့ပါဟိုကျွန်တော်တို့ရဲ့ဒီမြစည်းမရဲ့မေးမြန်းမှုကိုအချိန်ပေးပြီးဖြေကြားပေးတဲ့အတွက်အရင်ဆုံးအနေနဲ့ကျေးဇူးတင်ကြောင်းပြောချင်ပါတယ်ဗျဟုတ်ဟုတ်ကဲ့ပါဆက်လက်ပါဝင်ခွင့်ရတဲ့အတွက်လည်းကျေးဇူးများတင်ပါတယ်ဟုတ်ဟုတ်ကဲ့ဗျဆိုတော့ဒီပထမဆုံးအနေနဲ့ဒီအစောလို့ခေါ်တဲ့ဒီမစောဟန်ဝီဦးတော့လူတွေတော်တော်များများသိကြမှာပါဒါပေမဲ့ပေါ့ဒီနာမည်လေးနဲ့ဟိုလက်ရှိလောက်ကင်နေတဲ့ဒီအခြေအနေလေးတွေတစ်ချက်လောက်အရင်ဆုံးမိတ်ဆက်ပေးပါအောင်ဗျာဟုတ်ဟုတ်ကဲ့ပါကျွန်မစောဟန်ညွေဦးပါဆိုတော့အစောကတော့အမြဲတမ်းပြောနေကြစကားလို့ပဲဟိုဘာကြီးပဲဖြစ်နေဘလို့အခြေအနေဘလို့ပုံစံမှာပဲရှိနေဒါဒီလိုကာလမှာပေါ့နော်ဆိုတော့ဒီလိုဒီကာလကြီးမှာအများနဲ့အတူရက်တီပြီးတော့မှကိုနိုင်ရတာဝင်နဲ့ပါဝင်ပေးနေတဲ့အဲကိုကြရနေရာရဲ့အခန့်ကဏ္ဍလေးမှာပဲအကောင်းဆုံးဆုံးနဲ့အဆင်ပြေဆုံးစ조사ရည်တည်ပြီးတော့အတူရှိနေပေးပါမယ်လို့ဒီလောက်ပဲပြောချင်ပါဆိုတော့ကျန်နာကြီးကျတော့ဟိုလိုကြီးဟိုထွေထူးကြီးဟိုကျမကဘသူဘာတွေလောက်ပါတယ်ဆိုတာမျိုးကြီးတော့ဒါမမိတ်ဆက်ပေးနိုင်တာတော့ကျမနားလည်ပြပါဟုတ်ဟုတ်ကဲ့ပါဗျဟုတ်ဆိုတော့ဒီလက်ရှိຫນွေဦးတော်လိုင်းရဲ့တဲ့မှာဘာတွေဆောင်ရွက်ခဲ့လဲပေါ့ဒီအခုကောဘလို့ပါဝင်ဆောင်ရွက်နေပါတယ်လဲဆိုတော့ဒီလက်ရှိတော်လိုင်းရဲ့အရွေအခုဆိုလို့ရှိရင်ကျမတို့ဒါအတော့နေကြော်ပြီပေါ့လေเนาะဆိုတော့ဒီကာလမှာတော့ကျွန်မလည်းဟိုလူငယ်တယောက်ဖြစ်တယ်လူငယ်တယောက်ဖြစ်တယ်ဆိုတော့ခါကြတော့ဟိုဒီတော်လန်ရဲ့အရွေးတစ်ခုမှာပါဝင်ပတ်သက်ရတဲ့အခါမျိုးမှာနောက်ပြီးတော့ကိုကဟိုတမန်အထူးသဖြင့်မြန်မာနိုင်ငံအနေထားမှာဆိုလို့ရှိရင်တမန် normalize ဖြစ်တဲ့ပုံစံဟိုဖြစ်တည်မှုတစ်ခုမှာရှိမနေဘူးပေါ့เนาะဒါပေမဲ့ဘယ်လိုပြောမလဲအဲဘလိုပဲဖြစ်တည်မှုဘလို क्वे နေပါစေဒီခံယူချက်ဒီရည်တည်ချက်နဲ့ဒါမိမိရာဆုပ်ကိုင်ပြီးတော့ကျွန်မလည်းလူငယ်တယောက်အနေနဲ့ဒါအများနဲ့တန်းတူကူပေါင်းပါဝင်ပေးနေတယ်ပေါ့လေနော်ဆိုတော့ပြောချင်တာကဒီတော်လန်ရေးမှာလူငယ်တယောက်အနေနဲ့ကိုကိုရိုင်းပါဝင်လှုပ်ဆောင်ပေးတဲ့နဲ့အရာတွေကိုလုပ်ပေးတယ်ဆိုတော့ကိုယ့်ရဲ့အဓိကကိုရွေးချယ်မှုနဲ့ကိုပဲသွားတယ်ပေါ့နော်အထူးသဖြင့်တရင်တခွဲစခန်းတွေကိုပဲရောက်သွားနောက်ပြီးတော့ကျမဒီကလေးတွေရဲ့အဲဒီပညာရေးနဲ့ပတ်သက်တဲ့လုပ်ငန်းစဉ်တွေဝိုင်းကူရာပဲဖြစ်ဖြစ်နောက်တခြားကျမရေးနဲ့ပတ်သက်တဲ့ဒီစစ်ဆောင်တွေနဲ့ပတ်သက်တဲ့လုပ်ငန်းတွေနဲ့လက်ရှိဒါအတိုင်းဒါအထိမှာနိုင်တဲ့လောက်ပါဝင်ပြီးတော့လုပ်ပေးနေတယ်ဟိုဟိုလိုကြီးတည်တဲ့ highlight လုပ်ပြီးတော့မှသွားတဲ့အကြောင်းအရာမျိုးသွားတဲ့ဖြစ်ရမျိုးတွေတော့မရှိပါဘူးသူတို့ဖြင့်ကျွန်မအခုနပြောသလိုဒီစစ်ပေးဆောင်နေနဲ့ပတ်သက်တဲ့အခန်းကဏ္ဍတွေမှာနောက်ပြီးတော့ဒီရဲဘော်တွေနဲ့ပတ်သက်တဲ့နိုင်ရသူတို့ဖြင့်ဒီအသိပညာပေးတဲ့လုပ်ငန်းတွေနောက်ပြီးတော့ဝင်ရေးကြီးအရာဆိုလို့ရှိရင်လည်းကျွန်မတို့ဒါတရင်တခွဲတွေရာဦးစီးပြီးတော့မှ fundraiser တွေနဲ့ပြုလုပ်တဲ့ campaign တွေမှာသူတို့ဖြင့်ဟိုတိုက်တွန်းပါဝင်ပြီးတော့မှကိုကိုရန်လည်းနိုင်တဲ့အလျောက်ပေါ့နော်ဒါပါဝင်ပေးဖြစ်နေပါတယ်လို့ဟုတ်ဟုတ်ကဲ့ပါဗျဆိုတော့ဒီလက်ရှိတော်လိုင်းကာလအတွင်းမှာ LGBTQ တရားအနေနဲ့ဆိုလို့ရှိရင်ဘလို့စိန်ခေါ်မှုတွေရင်ဆိုင်ကြုံတွေ့ခဲ့ရလဲပေါ့စစ်တင်တဲ့ကာလအတွင်းမှာရောဒီ LGBTQ တရားအနေနဲ့ဘလို့တွေ့ကြုံတွေကိုရခဲ့တာရှိမလဲဆိုတော့ဒီမေကွန်းကကြတော့ဘယ်လိုပြောမလဲဟိုကိုဖက်ကိုပြန်ရက်ပြောတယ်လို့လည်းမထင်စိတ်ချင်ဘူးပေါ့လေနော်ဒါပေမဲ့အဲကျွန်မအပါအဝင်ကျွန်မတို့ရဲ့ဒီ LGBTIQ+ ညီကောင်မနှမတွေအကုန်လုံးဟာဆိုလို့ရှိရင်ဒါဟိုအနေနဲ့အများတော့ပေါ့နော်သူများထက်ပိုပြီးတော့ဟိုဘယ်လိုပြောမလဲအ
အရင်တည်းကဒီမြန်မာနိုင်ငံမှာဒီကျွန်မတို့နိုင်ငံမှာကဒီအရာတွေအပေါ်မှာဒီလက်စိတ်ခံယူမှုတွေအပေါ်မှာအာနောက်ပြီးတော့ဒီဖြစ်တည်မှုတွေအပေါ်မှာဒီ sexual orientation ခေါ်မှာပေါ့ဒီလက်စိတ်တိမ်ညွတ်မှုတွေအပေါ်မှာမပွင့်လင်းခဲ့ဘူးနားမလည်ပေးခဲ့ဘူးဖြစ်တည်မှုတွေအပေါ်မှာလက်မခံပေးတတ်ဘူးအရန် discriminate အရန်လောက်ကြရတယ်ပေါ့နော်အထူးသဖြင့်minorities လို့ခေါ်တဲ့လူနည်းစုတွေမှာပေါ့အထူးသဖြင့် Rohingya တွေလို့ဟိုနောက်အမျိုးသမီးတွေလို့နောက် disable မတန်ဆွမ်းတဲ့ညီကောင်မတွေလို့နောက်ပြီးတော့ جماعه တို့လို့ဒီ LGBT လူတွေအပေါ်မှာပေါ့နော်ဖက်ချက်ဆက်ဆံမှုတွေအရင်များတဲ့အခါမှာပေါ့ဒီလိုကာလကြီးဖြစ်သွားတဲ့ဆိုတဲ့အခါကျတော့လေဘယ်လောက်ပဲပြောပြောဟိုဘယ်လိုပြောလဲကျမတို့ရဲ့ဒီလူတွေကလူခွင့်ရေးရဲ့စံတန်ဖိုးကိုလေးစားလိုက်နာနိုင်လာပြီးတိလာပြီးနားလည်လာပြီးပဲပြောပြောကျမတို့မှာကအမြဲတမ်းဟိုခွဲခြားဆက်ဆံမှုတွေဒီအကြမ်းဖက်ခံရမှုတွေကအများကြီးဒုနဲ့ဒေရှိနေသေးတယ်ပေါ့လေနော်ဆိုတော့ဘလို့ဟိုဘလို့အခြေအနေမျိုးမှာပဲဖြစ်ဖြစ်ပေါ့နော်ဒီလိုလူနေစုတွေကတော့အမြဲတမ်းဒီအကြောင်းဒီလိုမျိုးအကြမ်းဖက်မှုတွေခွဲခြားဆက်ဆံမှုတွေကိုကြုံနေရစေဖြစ်တယ်ဒါသည်အဲဒီနေရာမှာကျမပြောချင်တာကအာဏာသိမ်းစစ်အစိုးရရဲ့မှမဟုတ်ဘူးဒါသည်ကျမတို့လူခွင့်ရေးဖြစ်တယ်လူသားတရားချင်းစီနဲ့သက်ဆိုင်တာမျိုးဖြစ်တဲ့အတွက်ဒီအရာမျိုးမဒီလိုမျိုးဘယ်လိုပြောမလဲဒီလိုမျိုးအသည့်တရားမရှိတဲ့လူတွေကိုဆိုလို့ချင်းကျမတို့ကဟိုတော်လန်နေရအောင်ပါပဲတွန်းလန်နေရအောင်ပါပဲဆိုတော့ကကြတော့ဆက်ကဆရမှာမဟုတ်ဘူးပေါ့လေနော်ဆိုတော့ကျမတို့အတိုင်းဝင်တော်လန်ရင်အားစုအတိုင်းဝင်နေမှာလည်းပဲဒီလိုမျိုးနဲ့ပတ်သက်တဲ့အသိဉာဏ်ပညာမပြည့်ဝသေးတဲ့နော်ဒီလိုမျိုးတွေနဲ့ပတ်သက်ပြီးတော့ကျူးလွန်နေမိသေးတဲ့လူတွေအများကြီးရှိနေသေးရဲ့ဆိုတာမျိုးလဲကျွန်မအနေနဲ့ဒီနေရာမှာထပ်ဆင့်ပြောချင်တယ်ဆိုတော့အခက်အခဲကတော့ကျွန်မရဲ့တကူတော့အခက်အခဲဆိုရင်တော့လည်းပဲဒါကျွန်မလိုပုံစံတူတဲ့လူတွေလည်းရှိမှာပါပဲအထူးသဖြင့်စစ်တန်းတက်ရတဲ့အချိန်တွေမှာဘာဖြစ်ဒီဖြစ်တည်မှုဖြစ်နေလို့လေအဓိကကျွန်မတို့ဘာကြီးပဲလုပ်နေပလိစီဘာကြီးပဲဖြစ်နေနင်ဒီဖြစ်တည်မှုမျိုးဖြစ်နေလို့ဆိုအမတ်တယောက် interview address အမျိုးသမီးအမတ်တယောက် interview တစ်ခုမှာကျမကြည့်မိလိုက်ရတာတစ်ခုရှိတယ်အဲ့ဒါဒီဘာလို့လဲဆိုတော့ကျမတို့အားလုံးမှာတူညီနေတဲ့တစ်ချက်ကနင်တို့ဒီ6နေလို့ဒါရရင်ပြောရရင်နင်တို့က6နေလို့နင်တို့ကဒီပုံစံမျိုးဖြစ်နေလို့ညာပြောပြရရင်အ6တင်နဲ့ဒီဒေါ်လာရင်းနဲ့ဒီလုံးဝမသက်ဆိုင်ဘူးပေါ့လေနော်ဆိုတော့ဒီလိုမျိုးအလို့ပုံသွင်းသတ်မှတ်ချက်တွေနဲ့ကျမတို့ကိုနစ်နစ်နာနာထိထိခိုက်ခိုက်တွေပြောလာဒါပေမဲ့အလုံးမြင်တွေ့ရတဲ့အတိုင်းပါပဲကျမတို့ဒီဒေါ်လာရင်းကဒေါ်လာရင်းမှာပါဝင်ပြီးနေတဲ့ LGBTQ အလုံးနဲ့အတူတူယက်တီပေးနေတဲ့ LGBT မောင်နှမအတိုင်းဝန်းကအများကြီးရှိနေပါတယ်ဆိုတော့တစ်ဖက်မှာလည်းကျမတို့ဒါအဓိကလူပုံစံပဲလीเนาะ LGBTဖြစ်ချင်းအမျိုးသမီးဖြစ်ချင်းအမျိုးသားဖြစ်ချင်းနဲ့ကျမတို့ကနိုင်ငံရေးပေါ်မှာမပါဝင်ရတော့ဘူးလားကျမတို့ကတော်လန်ရေးမလုပ်ရဘူးလားဆိုတော့အသိပညာမျိုးပဲဒါပြည်သူလူထုပြန်ပြောချင်တာပေါ့ကျန်တာကတော့ကျမအနေနဲ့ဒီကိုကိုရန်လဲစစ်တနန်းတက်ခဲ့ရတယ်ခက်ခဲတယ် okay နောက်ကျမစစ်တနန်းကနေပြန်လာပြီးတော့မန္တလေးအဖို့ထောင်မှထောင်ကြတယ် okay ကျမကြုံခဲ့ရတဲ့အရာတွေရှိတယ်လက်ရှိအတိုင်းတာမှလည်းကျမဒီဒေါ်လာရေးအိပ်ွေးမှာကျမဒီရက်နာနေတာမျိုးမရှိတဲ့အတွက်ဆက်လက်ပါဝင်နေရတာမျိုးဖြစ်တဲ့အတွက်ဒါလူရောရုပ်ပိုင်းစိတ်ပိုင်းဆိုင်ရာလိုအပ်ချက်တွေအဆင်မပြေတာတွေနောက်ပြီးတော့အခက်အခဲတွေအတိမ်အဆောင်တွေဆိုတော့ဒီအရာတွေအများကြီးကျမလည်းလက်ရှိတာရင်ဆိုင်ဖြစ်တဲ့မိကြုံတွေ့နေရတယ်။ဆိုတော့ဒီအရာတွေတဲ့ကမှအကောင်းဆုံးဆိုတော့ struggle ပြီးတော့မှကိုဒါတောင်းခံရင်ဆိုင်ပြီးတော့ကမှအများအတွက်တော်လန်ရေးအတွက်ဆိုတာမျိုးပါဝင်ပေးနေရတာဖြစ်ပါတယ်လို့ဟုတ်။ဟုတ်ကဲ့ပါ။ဒီတော်လန်ကာလာတွေ LGBT ကျူတွေနဲ့ပတ်သက်လို့အသိအမြင်တွေပြောင်းလဲလာကြတာရှိလားဗျ။ဒီခွဲခြားဆက်ဆံမှုနဲ့ထိပါနှောက်ယှက်မှုတွေရောရှိနေသေးတယ်လား။လုံးဝကြီးအပီးအပြက်ပြောင်းလဲပြီးတော့မှဟိုကျမတို့ကဝုန်းဆိုလို့လူများအတိအမဲ့ပြုခံလာရတာဟိုလိုကျမတို့လူများနားလည်ပြီးလာတာမျိုးမဟုတ်ဘူးပေါ့လေနော်ဒါ LGBT တွေမှာကသူတို့အဲ့အမြင်တွေကအပီးအတိုင်းမပြောင်းလဲသေးဘူးကျမတို့တခုရှိရပါပေါ့ဆိုတော့ဟိုတခုခုဆိုလို့ရှိရင် we stand with you လို့ပြောတာကိုကျမတိတ်သဘောမကျဘူးဘာလို့ဆိုတော့ကျမရဲ့ဖြစ်တည်မှုကကျမကို stand လုပ်နေဖို့မလိုကျမတို့ကအားလုံးနဲ့အတူတူရက်နေဖို့ပဲလိုတာဆိုတော့ဒါကတော့ကျမခံယူချက်ပေါ့လေနော်ဆိုတော့တစ်ခါတလေကျရင် LGBT ကိုနားလဲတယ်နော်trans တွေကိုနားလဲတယ်နော် gay တွေကိုနားလဲတယ်နော်ငါကတော့ဘာပဲပြောပြောဒီလိုလူတွေဘက်ကပဲ no ကျမတို့ဒီလိုလူမျိုးတွေကယက်တီပေးရမှာမှန်တယ်ဒါပေမဲ့ကျမတို့ကလူဟာလူပဲ
ဆိုတော့ကျမကိုယ်တိုင်လည်းအဲ့စိတ်နဲ့သွားတယ်။နေရာတကာတခုခုဆိုလို့ရှိရင်ငါတို့ကဟို LGBT ဆိုတာကကျမတို့ကဒါလိင်စိတ်အခံယူမှုတစ်ခုလိင်စိတ်ခံယူမှုကွဲပြားနေတယ်လူသားတွေကလူသားတူပဲ။ဒါပေမဲ့အဲ့ဒါဒီဆိုတော့ကျမတို့ဓာကြီးကိုပြန်ပြီးခွဲခြားသတ်မှတ်ဖို့မဟုတ်ဘူး။ဆိုတော့ကျမကအဲ့လိုတယောက်နဲ့တယောက်တစုတစုကိုအဲ့လိုလေဟိုဘယ်လိုပြောမလဲသတ်မှတ်ရတာအဲ့လို classify လုပ်ရတာတိတ်သဘောမကျဘူး။ဟိုတခုရှိတာကအာLGBT လဲ okay အဆင်ပြေရမယ်ကျမတို့လူလူလိုပဲမြင်ပေးဖို့ကအင်မတန်မှအရေးကြီးတယ်အခုနောက်ပိုင်းဆိုဒါတော်တော်များများပတ်ဝန်းကျင်ကိုအသိပညာပေးလို့ရှင်လဲကျမအဲ့လိုအချက်လေးတွေပဲထည့်ပြောနို့အစောဖြစ်နေလို့အစောကိုနားလည်ပေးရမယ်အစောကိုရက်တီပေးရမယ်သူကဒီဖြစ်တည်မှုသူ့ကိုတီးတန့်ကာဗာလုပ်ပေးရမယ်ဆိုတာမျိုးတခုတော့ရှိတာပေါ့လေနော်ဆိုတော့လူနည်းစုဖြစ်နေလို့ကျမတို့မရသေးရဲ့မမြတာလို့အခွင့်အရေးတွေမရှိသေးတဲ့အတွက်ဒီလူတစုဒီပုဂ္ဂိုလ်ဒီအစုအဖွဲ့ကို stand ပေးရတာတော့ဟုတ်တယ်ဟုတ်မှန်တော့မှန်တယ်ပေါ့နော်ဒါပေမဲ့နေရာတကာတိုင်းလူဆိုတာက stand ပါများသွားလို့ရှင်လည်းပဲဟိုအတ္တသဘောတက်ရောက်တာမျိုးရှိရဲ့ဆိုတော့ကျမတို့ဒီကာလဒီတော်လန်ကြီးလုပ်နေတာကျမတို့ကိုဖြစ်တည်မှုကိုအနေအထားကိုရဲ့ပိုင်ဆိုင်မှုကိုရဲ့အခက်ခဲတွေကိုတော့ဗဒနာမထားဂယုမပြုမိပဲနဲ့ကျမတို့အားလုံးနဲ့အတူရည်တည်ပြီးတော့မှတော်လန်ကြီးကိုပါဝင်ပေးနေတာပေါ့နော်ဆိုတော့အထူးသဖြင့်လူငယ်တွေကိုလည်းဒီကိစ္စရည်တည်ကိုပြောင်းလဲပြစ်စီချင်တယ်ပေါ့နော်ဆိုတော့ LGBTQ တွေအနေနဲ့ကတော့အထူးသဖြင့်ဒီကာလမှာအချင်းနောက်တဲမှာအနှိမ့်ဆက်ခံရတာတွေလည်းများတယ်အဲနောက်ပြီးတော့ဒါဟိုဘယ်လိုပြောမလဲတရင်တခွဲတွေမှာလည်းအဲဒါတော်လည်းအင်အားစုချင်းချင်းဆိုပေမဲ့အစိတ်ပိုင်းရုပ်ပိုင်းလိမ်ပိုင်းဆိုင်ရာအကျဉ်းဖက်ခံရတာအနောက်ရှက်ပေးခံရတာတွေရှိနေတယ်ပြီးတော့အဆိုးဆုံးကတော့ LGBT တွေမှာအဆိုးဆုံးကတော့ခွင့်ကြားဆက်ဆံခံရတာပေါ့လीเนาะဆိုတော့ဒီတော်လည်းမှာပဲပါဝင်နေသူပဲဖြစ်စေတော်လည်းမှာမပါဝင်နေသူပဲဖြစ်စေခွင့်ကြားဆက်ဆံမှုတွေကတော့ဟိုအမြင့်ပြက်ပျောက်သွားတယ်ရေလို့မရှိနေသေးပါဘူးကျမတို့ကအများနဲ့တန်းတူရက်တီပြီးတော့လှုပ်ဆောင်နေရသေးပါပဲဆိုတော့တချို့တချို့အရာတွေမှာဆိုလူတဘာဝအရဟိုအပြန်အဆိုင်အတိုက်ခိုက်ဆိုတာတွေရှိရဲအဲနောက်ပြီးတော့အတိအမှတ်ပြုမခံရတာတွေရှိရဲဒါတွေကိုဒီ LGBT တွေလည်းအဲကြုံနေရဆဲဖြစ်တယ်အဆိုအဝါဆုံးချက်တွေကတော့ခုနပြောတဲ့ဒီရုပ်ပိုင်းလိမ်ပိုင်းအကျဉ်းဖက်ခံရတာပေါ့လीเนาะဆိုတော့ဟိုကျမဒီနေရာမှာတခုထပ်ဖြည့်ပြီးပြောချင်တာကပြီးခဲ့တဲ့ကျမတို့ဒီစစ်ကောင်စီကနေကျမတို့စစ်မှုထမ်းမှုခေါ်တဲ့အချိန်မျိုးတွေမှာကျမအားလုံးထက်လေဟိုကျမတို့ကတော့ဘုံရင်သူဆိုပြီးတော့ပြောနေကြတာကျမအားလုံးထက်ကျမဒီ LGBT အတိုင်းဝန်းကိုကျမစိုးရိမ်မိရဲ့ဆိုတော့တာမန်ယောက်ျားလေးတယောက်ဒီတာမန်ဆိုပါတော့တာမန်ဟိုတိတ်မတိတာတဲ့ဘယ်လိုပြောမလဲဂေးတယောက်ပေါ့နော်တိတ်မတိတာတဲ့ဂေးတယောက်တာမန်ယောက်ျားလေးတယောက်ဆိုလို့ရှိရင်တော့ဒီစစ်မှုထမ်းတဲ့အချိန်မှာဘယ်လိုပုံစံမျိုးနဲ့သွားထမ်းသွားထမ်းသူတို့သွားထမ်းရမယ်ဆိုကွာနောက်ဆုံးကွာမဖြစ်မနေပါသွားရပြီဆိုလို့ရှိရင်ဟောဟိုဘယ်လိုပြောလဲယောက်ျားလေးတယောက်ရဲ့ပုံစံနဲ့နေထိုင်လို့ရတယ်ဆိုမယ်ကျွန်မ LGBT ကိုစိုးရိမ်တာအဲ့တချက်ဘလောက်အထိဒီဘယ်လိုပြောလဲအကျန်းဖက်ခံရမလဲဆိုတာကိုကျွန်မဘာလို့ကျွန်မတို့အရှိမတက်တည်တာရာကတွေစစ်တက်မှာစာတင်ချောင်းမှာအဲနောက်ပြီးတော့အဲ့လိုဟိုဘယ်လိုပြောမလဲကိုယ်နဲ့နေထိုင်တဲ့ပတ်ဝန်းကျင်နေမှာပြီးတော့အကျဉ်းထောင်နေတွေမှာဆိုတော့ဟိုအကျန်းဖက်ခံရတာတွေကကိုကိုယ်တိုင်လည်းကြုံခဲ့ရတဲ့အပြင်ကိုမှမမရဲ့ဒီဝေမျှမှုတွေမှာလည်းကျွန်မအများကြီးနားထောင်ရသိရမြင်ရတယ်ဆိုတော့အခါကျတော့အဲ့ဒီချက်ကိုစိတ်ပူတယ်အထူးသဖြင့်အဲကျွန်မဥပမာအနေနဲ့ပြောရမယ်ဆိုကျွန်မထောင်ထဲမှာဆိုလို့ရှိရင်ကျွန်မကကြတော့ဘလို့ပဲကျမဒီပုံစံကြီးဖြစ်နေပလေစီအမျိုးသမီးတယောက်လိုပဲနေပေါ့လေနော်ဆိုတော့ဟိုလိုကြီးကျမကိုမိန်းကလေးတွေနဲ့ထားတာမျိုးတီးတန့်ခွဲထားတာမျိုးမရှိဘူးကျမယောက်ျားလေးတွေနဲ့နေရတယ်ဆိုတော့အခါကျတော့ကျမကိုနေ့စဉ်နဲ့အမြဘလို့ပြောမလဲလာလာပြီးတော့ဒီထောင်ဝင်တန်းနေရကျမကိုအမြင်နဲ့လာလာပြီးစတယ်လို့လို့နောက်တယ်လို့နဲ့ပြောတဲ့စကားရှိရဲ့ထောင်ထဲမှာတဲ့ဟိုခံတဲ့လူက6နဲ့တဲ့လှုပ်တဲ့လူကလှုပ်တဲ့လူက6လားတဲ့ဟုတ်မြအဲ့ဒါကြီးကြတော့ဘယ်လိုပြောမလဲခံစားလို့မရဘူးကျမတို့ဒီနေရာကိုရောက်လာတာဒါမျိုးတွေလုပ်ဖို့လည်းမဟုတ်စိတ်လည်းမဝင်စားဘူးဒီချိန်မှာကျမတို့လွတ်မြောက်ဖို့နဲ့အဲဘယ်လိုပြောမလဲကျမတို့ခံယူချက်တစ်ခုပဲရှိတာဆိုတော့ကျမတို့ကိုဒီလိုလူတွေကဒီလိုကောင်မတွေဒီလိုကောင်နေရပေါ့သူတို့သတ်မှတ်တယ်လို့ဒီလိုလူတွေကဒီလိုနေရာမှာနှာတပြားတာနေတယ်ဆိုတော့အဲ့ရဘောကဒီစလက်ခအတွေးတွေနဲ့ကျမတို့ကမရှင်းတန်းနိုင်ဘူးမနေနိုင်ဘူးပေါ့နော်ဆိုတော့ဒီလိုမျိုးဟိုရုပ်ပိုင်းအပြင်မှာစိတ်ပိုင်းဆိုင်ရာအကျန်းဖက်မှုတွေကျမအပါအဝင်ကျမတို့ရဲ့ဒီ LGBT ညီကောင်မောင်နှမတွေကလက်ရှိရင်ဆိုင်ကြုံတွေ့နေရဆဲဖြစ်ပါတယ်လို့ကျမအနေနဲ့ပြောချင်ပါတယ်ရှင်ဟုတ်
ဆိုတော့ဒါလက်ရှိမှာဆိုလို့ရှိရင်လည်းဒီအစိုးရဟန်တွေအနေနဲ့ကဒီ DYC Youth Program မှာပါဝင်ဆောင်ရွက်နေတာဆိုတော့တွေ့ရပါတယ်ဗျ။အဲ့ program အကြောင်းလေးနည်းနည်းရှင်းပြပေးပါဦး။ဒါကတော့ကျမတို့ဒါ Democratic Youth Council ပေါ့နော်ဆိုတော့ဒီကလူငယ်တွေကနေပြီးတော့မှဒီပညာရေးနဲ့ပတ်သက်တဲ့အဲနောက်ပြီးတော့ဒီကျမတို့ဒီနိုင်ငံရေးနဲ့ပတ်သက်တဲ့အဲနောက်ပြီးတော့ဒီလူခွင့်ရေးနဲ့ပတ်သက်တဲ့နောက်ဒီသင်ခန်းစာတွေတော်တော်များများကိုလက်ရှိမှာဒါပို့ချပြီးတော့မှcertificate ပါပေးသွားမယ့် program တွေပါဝင်တယ်ပေါ့လေနော်ဆိုတော့ကျမအနေနဲ့ဒီနေ့ဒီမှာပါဝင်ပေးရဆိုတာကဒါကျမပြောရမယ်ဆိုရင်ဟိုအပေါ်ရန်လောက်ပါပဲကျမနှမ်းဖြူယုံလောက်ပဲပေါ့နော်အဓိကဒါလူငယ်တွေကဥဆောင်ပြီးတော့ပါဝင်လုပ်ပေးနေတာကျမအနေနဲ့ကကျမလူငယ်တွေကိုဟိုအမြဲတမ်းဟို support လုပ်ပေးတယ်ပြီးတော့ကျမအနေနဲ့ဒါဘယ်သူမှထိခိုက်တာမဟုတ်ပါဘူးကျမအနေနဲ့ဟို post တစ်ခုရေးယုံလောက်ဟို social media မှာ post တစ်ခုရေးယုံလောက်now စာလေးတစ်ကြောင်ရေပုံလေးတစ်ကြောင်တင်ရောလောက်နဲ့ကျမ promote လုပ်ပေးရတာကိုကျမသိသဘောမကျပါဘူးဆိုတော့ဟိုကျမကိုယ်တိုင်ဒါတိတ်တချာတီးတီးရောက် sharing လုပ်ပေးခြင်းနဲ့ဝေမျှပေးခြင်းနဲ့ပါဝင်ပေးခြင်းနဲ့ပူပေါင်းပေးခြင်းနဲ့ဆိုတော့ဟိုပုံစံမျိုးနဲ့စိတ်မျိုးနဲ့ခံယူပြီးတော့မှကျမဒါလုပ်ပေးတာဆိုတော့ဒီလူငယ်တွေဖွဲ့ထားတဲ့ဒီ Democratic လူငယ်ကောင်စီကနေပြီးတော့မှဥဆောင်ပြီးတော့မှဖွင့်ထားတဲ့တင်နန်းတွေကလည်းကျမကိုလာပြီးတော့သူတို့ကအမြဲတမ်းတိုင်ပင်နေလူငယ်တွေကဒီသူတို့ဒီလို program တွေလုပ်ဖို့ရှိရဲဆိုတော့ခါကြတော့ကျမအနေနဲ့ကလည်း okay အမနိုင်တဲ့ဘက်ကနေပိုပါဝင်ပံ့ပိုးပေးမယ်ဆိုတော့အခုဆိုလို့ရှိရင်ဒါတဖြည်းဖြည်းနဲ့စပြီးတော့မိတ်ဆက်တဲ့အချိန်မှာဒါတင်တဲ့ကျောင်းလာအပ်တဲ့ဒီဘယ်လိုပြောမလဲကျောင်းသားတွေလည်းတဖြည်းဖြည်းရှိလာပါပြီဆိုတော့ခါကြတော့ဒီလိုမျိုးပညာရပ်တွေဟာဆိုလို့ရှိရင်အထူးသဖြင့် social science political science နောက်ပြီးတော့တခြားသောဒီ management training တွေအဲနောက်ပြီးတော့တခြားသောဒီ writing နဲ့ပတ်သက်တဲ့အဲနောက်ဒီလိင်စိတ်ခံယူမှုတွေနဲ့ပတ်သက်တဲ့တိပေးတိတင်တဲ့အရာတွေပေါ့နော်ဒီ program တွေအများကြီးထည့်ပေးထားတာဖြစ်တဲ့အတွက်ဒါအားလုံးကိုလည်းဒါပါဝင်ပြီးတော့မှတက်ရောက်စေချင်တယ်ပြီးတော့ဒီ program လေးကလည်းအရင်ထိရောက်မယ်လို့ဟိုခံစားမိတယ်ပေါ့နော်ဆိုတော့ကျမကိုယ်တိုင်လည်းလက်ရှိမှာဒါဒီ program မှာကျမအနေနဲ့ကြာရနိုင်ရတဲ့လူငယ်တွေကိုအကြံဉာဏ်ပေးရတော့၎င်းနောက်ပြီးတော့ကိုပါဝင်ပေးနိုင်တဲ့အဲကျောင်းသားတွေနဲ့ပတ်သက်တဲ့အဲဒီသတင်းအချက်အလက်နဲ့ဒီဆက်သွယ်ရေးနဲ့ပတ်သက်တဲ့ဤပညာပိုင်းတော့၎င်းဆိုတော့ကိုယ်တိုင်လည်းနောက်ပိုင်းမှာဒီထက်ပိုပြီးတော့တဲတဲဝင်ဒီလုပ်ငန်းစဉ်တွေမှာဒီနောက်ဒီ program မှာကျမအနေနဲ့တိတိကျကျအသေးစိတ် account ထည့်ပေါ်ပြီးတော့ဒါချပြသွားဖို့ရှိရဲ့လက်ရှိကတော့ကျမအနေနဲ့ကလည်းကျမကလည်းအကြောင်းတစ်ဖက်ဖြစ်နေတာမျိုးဖြစ်တဲ့အတွက်ဆိုတော့ဒီ area တွေပေါ်မှာကျမပြည့်ပြည့်ဝဝအနေနဲ့တော့တိတိကျကျပံ့ပိုးကူညီနိုင်တာမျိုးအရင်မရှိသေးဘူးပေါ့နော်ဒါပေမဲ့လူငယ်တွေကတော့ဒါတစ်ခုခုဆိုလို့ရှိရင်အတိပေးပြီးတော့အကြံဉာဏ်တောင်းပြီးတော့တို့အများကြီးဒါပါပြီးတော့ကိုယ်လည်းကျိုးဆိုတယ်လို့သူတို့ကိုယ်တိုင်ကလည်းဒီအကြံပြုချက်တွေအမြဲတောင်းပါတယ်လို့ဆိုတော့ကျမအနေနဲ့ဒီအချိန်မပေးနိုင်တဲ့အရာမျိုးတွေလည်းရှိတော့ရှိရပေါ့လေနော်ဆိုတော့ကျမအနေနဲ့ဒီလိုမျိုးလူငယ်တွေနဲ့ပတ်သက်တဲ့ဖွံ့ဖြိုးရေးနဲ့ပတ်သက်တဲ့အသိပညာတွေနဲ့ပတ်သက်တဲ့ program တွေလူငယ်တွေအထူးသဖြင့်စာသင်ခွင့်ပညာသင်ခွင့်ဆုံးရှုံးနေတဲ့လူငယ်တွေပေါ့နော်ဆိုတော့တော်ရဲမှာလက်နက်ကင်နေတဲ့လူငယ်တွေပဲဖြစ်ဖြစ်ကျမတို့အခု online program တွေလည်းလုပ်ထားတယ်နောက်ပြီးတော့ကျမဆိုလို့ရှိရင်လည်းကျမအိမ်မက်တွေ account ထည့်ပေါ်ချင်တာတွေရှိတယ်ကျမဒီမြေပြင်မှာဓာတ်ရိုက်ကျောင်းပေါ့နော်ကိုရင်ဒီကျောင်းဆောက်ပြီးတော့မှကျမအနေနဲ့ဒီ program တွေကိုဆက်လက်ပြီးတော့မှစိတ်ဆောင် data တွေနောက်ပြီးတော့ခက်ခဲတဲ့အဆင်မပြေတဲ့ data တွေမှကျမအနေနဲ့ပြန်ပြီးတော့ဟိုတစ်ဖက်ကလည်းတော်လန်ရင်တစ်ဖက်ကလည်းထူထောင်ရင်ပေါ့နော်ဆိုတော့ကျမအနေနဲ့အဲ့လိုလုပ်ပေးချင်တဲ့အတိုင်းအတာမျိုးတွေလည်းရှိပါတယ်ဆော့ကကြတော့ဒီလိုမျိုးအရာတွေကိုများများနားဆွင့်ပြီးတော့လူငယ်တွေကလည်းများများလေ့လာလိုက်စားပေးဖို့လိုသလိုဒီဟာနဲ့ပတ်သက်တဲ့သတင်းအချက်အလက်တွေကိုလည်းများများပြန့်ပြီးတော့စီစဉ်စေဖို့လိုပါတယ်လို့ဆော့ဒါကတော့ကျမအနေနဲ့ဒီ DYC program အနေနဲ့ပတ်သက်တဲ့ကျမပါဝင်ပေးနေတဲ့အနေအထားရဲ့နောက်ပြီးတော့ကျမဟို sharing လုပ်ပေးခြင်းနဲ့လုပ်ပေးခြင်းနဲ့အကြောင်းအရာတွေဖြစ်ပါတယ်လို့ပေါ့ဟုတ်ကဲ့ပါဗျဒီ DYC U program ကရောဒီလူငယ်တွေအပေါ်မှာဆိုလို့ရှိရင်ဘယ်လောက်ထိကိုအကျိုးပြုနိုင်မဲ့ program လို့ထင်ပါလဲ။ဆိုတော့ကျမပြောပြသွားတဲ့ခုနပြောပြသွားတဲ့ဒီသင်ခန်းစာအကြောင်းအရာတွေ ਨੇ ပေါ့နော်။ဆိုတော့လက်ရှိမှာဒီညမှာကျမနောက်တစ်ခုထပ်ပြောချင်တာကကျမတို့နိုင်ငံရဲ့ပြီးခဲ့တဲ့တစ်ခေါက်က statement လေးတွေကိုအားလုံးတွေးကြလိမ့်မယ်လို့ထင်တယ်။ကျမတို့နိုင်ငံရဲ့ပညာရေးရဆိုလို့ရှိရင်နိုင်ငံပေါင်း90ကျော်မှာတော့မှကျမဟုတ်ပြီကဲတစ်ခါကမြင်လိုက်တယ်နောက်ဆုံးအပြည့်ရရင်ကျမတို့နိုင်ငံရဲ့ပညာရေးကနံပါတ်1နေရာမှာရှိတယ်ရှေ့ဆုံးအပြည့်ရရင်တော့မဟုတ်ဘူးပေါ့လေနော်ဆိုတော့ဒါကြီးကစိတ်မကောင်းဖြစ်စရာကျမအတွက်
စိတ်ထိခိုက်စရာတစ်ချက်ဖြစ်တယ်ပေါ့လေနော်ဆိုတော့ကျမတို့အိမ်နီးချင်းနိုင်ငံဖြစ်တဲ့ထိုင်းနိုင်ငံလိုနေရာမျိုးတော်မှာ50ကျော်လောက်မှာကမ္ဘာနိုင်ငံပေါင်းမှာ50ကျော်နေရာလောက်မှာထက်ဝက်နေရာလောက်မှာလိုက်နေတယ်ဆိုတော့ကျမဆိုရင်အရင်ကထိုင်းနေဆိုလို့ရှင်ရင်လို့อีสเกตไม่กล้าพูดจม่าอายจม่าเลยคว้าจาสะสะตัดแต่เทมาป่ะตรุก็โหไม่รู้เปล่าเลยสกาပြောတာအဆင်မပြေသူတို့ရဲ့ပညာကြီးကိုနှိမ်ပါလောက်မယ်လို့จม่าအနေနဲ့အရင်ဒီဆယ်စုနှစ်တည်းမှာจม่าတတ်မှတ်ခဲ့တယ်ပေါ့จม่าလူငယ်ကာလမှာဆိုတော့ဟိုအနောက်နိုင်ငံကလာတဲ့ပညာကြီးကိုจม่าလည်းအထင်ကြီးခဲ့တဲ့အထဲမှာပါဒါပေမဲ့ဝါဒီ statement လေးကိုတွေးလိုက်တဲ့အချိန်မှာတကယ်တကယ်နောက်ဘုရောကိုကိုရိုင်းလဲဒါထိုင်းလို့ရောက်လာတဲ့အချိန်မှာသူတို့နိုင်ငံရဲ့ပညာရေးကိုကိုများများလေ့လာကြည့်တဲ့အချိန်မှာသူတို့တဖြည်းဖြည်းနဲ့ရုန်းကန်လာတယ်ရက်တီလာတယ်သူတို့ကြိုးစားလာကြတယ်ပံ့ပိုးပေးလာကြတယ်နိုင်ငံတကာနိုင်ငံရဲ့ပညာရေးဆိုတာလည်းနိုင်ငံတကာနိုင်ငံရဲ့အုပ်ချုပ်မှုအစိုးရအပေါ်မှာလည်းအများကြီးမူတည်တာဟုတ်ဆိုတော့ပြောချင်တာကကျမတို့ဒီအရာတွေကိုကျမကပြန်ပြီးတော့ဟိုတုံးတက်မိရယ်ပေါ့လေနော်ဆိုတော့ကျမတို့လူငယ်တွေကိုလည်းဒီလိုမျိုးဖြစ်စေချင်တယ်ဆိုတော့ကိုယ်နိုင်ငံရဲ့ပညာရေးပိုင်းမှာဆိုတော့လူငယ်တွေမှာကျမတို့တီထွင်ဖန်တီးနိုင်တဲ့အချက်တွေအများကြီးရှိတယ်ဆိုတော့ဒီအရာတွေကျမတို့အနေနဲ့ကကိုယ်တိုင်လည်းယုံသလိုတိတိယယောက်ပံ့ပိုးပေးဖို့လည်းလိုအပ်တယ်ဆိုတော့အစိုးရကပံ့ပိုးပေးမှုလည်းညှော်လင့်တယ်ပေါ့နော်ဒါပုံမွေလင်းလင်းပြောရင်ညှော်လင့်တယ်လိုအပ်တာပေါ့နော်ကျမတို့ရဲ့ဥဆောင်တဲ့အဲတော်လည်းအစိုးရတရဖြစ်တဲ့ NUG တို့ရဲ့ပံ့ပိုးပေးမှုတွေလည်းဒါလိုအပ်တာပေါ့လीเนาะဆိုတော့နောက်တစ်ခုကဒါလူငယ်တွေရဲ့ဥဆောင်ပါဝင်မှုတွေကိုများများဟိုများထောက်ပံ့ဖို့များဘယ်လိုပြောမလဲအကြံဉာဏ်ပေးပြီးတော့မှများပေါ့เนาะဒီຢာတွေအဓိကပံ့ပိုးပေးမှုပါပဲဆိုတော့ကျမတို့ဘက်မှာကျမတို့လူငယ်တွေမှာကျမမြင်ရတဲ့လောက်ကတော့လေဟိုအညံ့တန်းစားတွေကတရားမမပါဘူးကျမတို့ကအပိနိုင်ခံထားရရင်တော့မှဖောက်ထွက်ပြီးတော့မှတိုးထွက်ပြီးတော့မှစ조사ရုံးကန်ကြတဲ့လူငယ်တွေလို့ကျွန်မမြင်မိရတယ်အထူးသဖြင့်ဤပညာပိုင်းဒီပေါ်မှာတော့၎င်းနောက်ပြီးတော့တခြားသော skill တွေအပေါ်မှာတော့၎င်းကျွန်မတို့မြန်မာနိုင်ငံလူငယ်တွေကအရန် bright ဖြစ်တယ်အရန်ဟို active ဖြစ်တယ်ဆိုတာကိုကျွန်မသိရတယ်ဆိုတော့ကျွန်မတို့ကိုရင်ဆိုင်လာရမယ်ကျွန်မတို့ကြုံတွေ့လာရမယ်ကျွန်မတို့လူငယ်တွေမှာကြုံတွေ့လာရမယ်အခက်အခဲတွေကိုကျွန်မတို့ကချက်တန်းပြီးတော့ကမှဒီအရာကိုအကောင်းမွန်ဆုံးပူပေါင်းလက်တွဲပြီးတော့မှလက်တွဲညီညီနဲ့ဖော်ဆောင်သွားဖို့လိုတယ်ပေါ့လေနော်။ဘာလို့ဒီလိုစကားမျိုးပြောရလဲဆိုလက်ရှိအတိုင်းဒါမှလည်းဒါကျမတို့အချိန်ကာလတစ်ခုကြာလာတာနဲ့အမျှကွဲပြားသွားတဲ့အကြောင်းအရာတွေဟိုဘယ်လိုပြောမလဲရင်ဖက်ချင်းတူခဲ့ပြီးတော့မှဝေးသွားရတဲ့ဝေးသွားစီတဲ့နားလည်မှုလွဲစီတဲ့အဆင်မပြေစီတဲ့အကြောင်းအရာတွေကလက်ရှိမှာဇက်တိုက်ဆိုသလိုအများကြီးပေါ်နေတာဟုတ်။ဆိုတော့ဒီအရာကိုကျမတို့ကပြန်သတိပြုတ်ပြီးတော့မှပူပန်းပါဝင်ပေးမှုတွေကပိုလိုအပ်တယ်ဆိုတော့ဒီ program လေးတွေကတော့ကျွန်မထင်ပါတယ်အများကြီးထိရောက်မှာပါဆိုတော့ကကြတော့ကိုကတင်ယူခြင်းစိတ်ကိုကလိုအပ်တဲ့စိတ်ပူပန်းပါဝင်ပေးခြင်းနဲ့စိတ်နဲ့တကယ်ပဲဟိုငါတို့လုပ်နိုင်ရမယ်ဆိုတော့စိတ်နဲ့ဒါပါဝင်ပေးပြီးတော့မှဒါဒီ program လေးမှာဝင် join ပေးနိုင်ရင်အဲ့တော့ဘရောပို့ပြီးတော့ sharing လုပ်ပေးနိုင်ရင်တော့ပို့ပြီးအဆင်ပြေပါတယ်။နောက်ဆုံးကျွန်မတို့က social media ကိုအားကိုးရတဲ့သူတွေလည်းဖြစ်လာတာမျိုးတစ်စိတ်တစ်ပိုင်းပါဝင်ရတာမျိုးဖြစ်တဲ့အတွက်ကျွန်မတို့အမြဲပြောနေကြစကားဆိုသလိုပဲဒီ RCX ပေါ့နော် reply ပေးမယ် comment ရေးမယ်။ဒါဆိုဒီနေရာတွေနဲ့ပတ်သက်တဲ့အဲ social media မှာဒီနေရာတွေနဲ့ပတ်သက်တဲ့အသုံးအနှုန်းတွေဒီနေရာတွေနဲ့ပတ်သက်တဲ့ဟိုဘယ်လိုပြောမလဲအရေးအသားတွေ ਆ ဆိုလို့ရှိရင်ဒါ reach ကြတာတွေအများကြီးကြုံနေရတယ်ပေါ့နော်ဆိုတော့ကျမတို့ဒီဟာနဲ့ပတ်သက်တဲ့ပညာရေးတွေဒီလှုပ်ဆောင်ချက်တွေအားဆိုလို့ရှိရင်အပြင်မှာတွေမဟုတ်ဘူးပေါ့နော်ဆိုရှယ်မီဒီယာမှာလည်းစီးစင်းနေဖို့လိုတယ်ဆိုတော့ဒီဟာနဲ့ပတ်သက်ပြီးတော့လေ့လူမရှုဖို့ဂယူဒီဇိုင်းနဲ့sharing လုပ်ပေးကြဖို့လည်းကျမအနေနဲ့ဒီနေရာမှာထပ်ပြီးတော့တောင်းဆိုပါတယ်လို့ဟုတ်โอเคပါဗျဆိုတော့ဒီလက်ရှိတော်လိုင်းကာလမှာဒီအမျိုးသမီးတွေနဲ့ပဲပတ်သက်လို့ဖြစ်ဖြစ်ဒီ LGBTQ နဲ့ပတ်သက်လို့ပဲဖြစ်ဖြစ်ပေါ့ဒီတခြားဖြစ်ဆက်ပြောကြခြင်းနဲ့အကြောင်းအရာလေးရှိရင်ပြောပေးလို့ရပါတယ်ဗျဟုတ်အဓိကတော့ဟိုစိတ်ပိုင်းရုပ်ပိုင်းကျမတို့ဟိုအဆင်မပြေဖြစ်သွားတဲ့အရာတွေပျက်စီးသွားတဲ့အရာတွေကျမအနေနဲ့ကျမတို့အနေနဲ့ကရင်ဆိုင်ဖြတ်တန်းဖို့ပဲအရေးကြီးပါတယ်ဆိုတော့ဒီကာလမှာကိုကိုရန်ရအစလဲအလိုဘယ်လိုပြောမလဲရင်ဆိုင်ဖြတ်တန်းရတာအရင်များတော့ကျမတော့တိတ်ပြေဝပြီးတော့မှတိတ်ပြီးတော့ရင်ဆိုင်နိုင်ရဲ့နေလုံးလို့တော့မဟုတ်ဘူးပေါ့လीเนาะအားလုံးနဲ့အတူဆိုတဲ့အတွေးကိုတွေးထားရတာ哦ဆိုတော့ sorry
ဆိုတော့ကျမတို့ဒီလိုညီကောင်မောင်နှမတွေပေါ့เนาะဆိုတော့ကြားမှဖြစ်တည်မှုအခြားသောဖြစ်တည်မှုမရွေးပေါ့เนาะဆိုတော့ကျမတို့ရရရင်းရင်ဆိုင်ဖြတ်တန်းစေခြင်း ਨੇ အချုပ်ကတော့အဓိကလူဆိုရင်လူလို့ပဲမြင်ပေးဖို့ပါပဲဆိုတော့ကျမတို့ဘယ်ခွင့်အရေးဘယ်ပုံစံတွေကိုပဲပေါ်ဆောင်ပြီးတော့ဘာကြီးပဲလုပ်နေပြည်စေလူလူချင်းဆိုတော့ဥမာဒါကဘယ်လိုပြောမလဲကိုကကိုကိုရန်ကြီးကတော့အခွင့်အရေးလူခွင့်ရေးသမားကြီးမဟုတ်ပေမဲ့လူခွင့်ရေးရဲ့အခြေခံအချက်တွေဖြစ်တဲ့ကျမတို့ဒီခကြဆက်ဆံမှုတွေမပြုတ်လို့ဖို့ပေါ့နော်အသားအရံကိုယ်ခွယ်ရဲဘာသာလိန်ကြားမှဖြစ်တည်မှုဟောနောက်ပြီးတော့ဒီအဓိကအဲ့ဒီအဖြူအမဲပေါ့နော်ကျမတို့ဒီကြားမှဖြစ်တည်မှုတွေနောက်ပြီးတော့ကိုယ်ခွယ်ရဲဘာသာဆိုတော့ဒီຢာတွေပေါ်မှာခကြဆက်ဆံမှုမလုပ်လိုက်လို့ရှင်လေကျမတို့တယောက်နဲ့တယောက်ကအဆင်ပြေတဲ့တင့်တင့်မြတ်တာတဲ့အတိုင်းဝန်ကိုရနေပြီဆိုတော့အတားတွေကြီးပြီးတော့ဒါကျမတို့ကလက်ရှိပတ်ဝန်းကျင်မှာကိုနဲ့မတူရင်ငါနဲ့မတူရင်မတူဘူးဆိုတာမျိုးပဲခွဲခြားလိုက်ကြတာများတယ်ဒါလူတဘာဝပေါ့နော်ဆိုတော့ကျမတို့လည်းအဲ့လိုတွေရှိခဲ့ပါတယ်ဒါပေမဲ့အဲ့ဒါကိုဘာနဲ့ထင်ရလဲဆိုတော့အတိတရားနဲ့တတိကပ်ပြီးတော့ထင်ရတာဆိုတော့ကျမတို့မှာအော်တိုမက်တစ်ပါမလာတဲ့အတိတရားတွေအော်တိုမက်တစ်ပါမလာတဲ့ပုံစံတွေဆိုလို့ရှိရင်ကျမတို့ကမွေးယူရတယ်ကျမတို့တောင်းမဲ့တဲ့အရာကိုတောင်းမဲ့ရတယ်ဝင်ခံတဲ့အရာဝင်ခံရတယ်ပြင်ယူတဲ့အရာကိုပြင်ယူရတယ်ပေါ့နော်ဆိုတော့ဟိုအခုချက်ချင်းဟိုဘယ်လိုပြောပြုံစားတိုင်းစားကြီးဘယ်လိုပြောလိုတက်ရနေတယ်လို့မျိုးတော့ဝုန်းကနေတိုင်းကနေရလာမှာမဟုတ်ဘူးလေနော်ဆိုတော့အချိန်တစ်ခုဆိုတာရှိရဲ့အဲ့အချိန်အချိန်လေးတွေနဲ့ကျမတို့ကခေါင်းမမာပဲပြင်ဆင်ပြီးတော့လူချင်းအချင်းချင်းအပြန်အလှန်လေးစားမှုနဲ့ပေါ့နော်ကျမအနေနဲ့သွားစီချင်ပါတယ်ကျမအနေနဲ့လည်းအရင်ပြေဝနေလုံးလို့ဒီလိုစကားမျိုးပြောတာမဟုတ်ဘူးပေါ့နော်ကိုကိုရိုင်းလည်းလက်ရှိဒီလိုပုံစံမျိုးနဲ့ပဲအဲဆင်ကျင်ပြီးတော့လိုက်လျှောက်ပြီးနေနေရတာမျိုးမို့လို့ပါဆိုတော့ကျမတို့ညီကိုမန်မတွေအကုန်လုံးဖြစ်တည်မှုမရွေးပုံစံမရွေးရနေအလွာမရွေးရနေအာနာရှင်ကိုတော်လန်ပါဆိုတော့ရရရင်းရင်းရင်ဆိုင်ရက်တီပါနားလေပေးပါအပြန်လဲလေးစားပေးပါဆိုတော့ကုညီပေးပါပေါ့နော်ကိုင်းကျုံမီကျုံကိုင်းမီဆိုတဲ့ပုံစံမျိုးလေးနဲ့သွားကြပါလို့ကျမအနေနဲ့မှာချင်ပါတယ်ရှင်ဟုတ်ကဲ့ပါဗျအခုလိုအချိန်ပေးပြီးတော့ပြည့်ပြည့်စုံဖြေချပေးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်ဗျဟုတ်ကျမလည်းဒါတခုတခါပေါ့နော်အချိန်ပေးပြီးတော့မှဒါပါဝင်ခွင့်ရတဲ့အတွက်ကိုပြောကြားပေးခွင့်ရတဲ့အတွက်ကိုကျေးဇူးများကြီးတင်ပါတယ်ကျမပြောတဲ့အထက်ထဲမှာလိုအပ်ချက်တွေမှာအဲ့ဒီပါသွားမယ်ဆိုရင်ကျမတိခန့်နားလေပေးပြီးတော့မှဟိုအပေါင်းလက္ခဏာလေးနဲ့ကြည့်ပေးမြင်ပေးစေချင်ပါတယ်လို့ဟုတ်ခုဆက်လက်ပြီး BNI ကစီစဉ်တင်ဆက်တဲ့တိုင်းရင်းသားဒေသတွေကသတင်းတွေတိုင်းရင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတဲ့ BNI Radio စီစဉ်ကိုနားဆင်ရပါမယ်မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း BNI ရဲ့ဂျွန်လ9ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီဒီစီစဉ်ကတော့တိုင်းသားဒေသတွေထက်ကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ် BNI Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ22မီတာ 73.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်ကျွန်မအမီပါဒီနေ့သတင်းတွေအထဲမှာတော့တနင်္သာရီတိုင်းရေဖြူမြို့နယ်မှာဖြစ်ပွားခဲ့တဲ့နှစ်ဖက်တိုက်ပွဲအတွင်းအရက်သားမိသားစုဝင်၃ယောက်သေဆုံးခဲ့ပါတယ်။မင်းဘူးအမ်ကားလမ်းပေါ်မှာရခိုင်ဘက်ကိုခီးတဲ့တွေတင်ပြီးမောင်းနှင်လာတဲ့ကားတစ်စီးလက်နက်ကြီးကြီးထိမှန်လို့ကျောင်းဆရာမတစ်ယောက်နဲ့ကလေးတစ်ယောက်အပါအဝင်၆ယောက်သေဆုံးသွားခဲ့ပါတယ်။သတင်းလွှာရီထဲမှာတော့ဒီနေ့အတွက်ခရီးနီရဲဌာနကိုအင်အားဘလောက်အထိတိုးချဲ့သွားဖို့ရာထားပါသလဲ။စစ်မှုထမ်းဒုတိယအတုပ်အင်အား၄000လောက်ခေါ်ယူခဲ့ရမှာအတင်းအဓမ္မခေါ်ယူမှုတွေဘလောက်အထိပါဝင်ခဲ့တယ်လဲဆိုတာနဲ့စစ်ကောင်စီရဲ့ Facebook ပိတ်သိမ်းဖို့ကြိုးပမ်းမှုဟာ online အရောင်းအဝယ်ဈေးကွက်ကိုဘလောက်အထိထိခိုက်စေတယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါဒ
နင်းနိုင်တန်းရေဖြူမြုပ်နယ်ရာဖူးရွာတစ်ကျေးရွာမှာဖြစ်ပွားခဲ့တဲ့နှစ်ဖက်တိုက်ပွဲတွင်အရက်သားမိသားစုဝင်၃ဦးသေဆုံးပြီးကလေးငယ်2ဦးထိခိုက်ဒဏ်ရာရှိခဲ့တယ်လို့ဒေသခံတွေကတာလွင်တိုင်းကိုပြောပါတယ်။ပြီးခဲ့တဲ့ဇွန်လ9ရက်နေ့ကတိုက်ရိုင်အားနေရာဝန်းကျင်ပါတဲ့စစ်ကောင်စီစစ်ကြောင်းဟာရာဖူးရွာတစ်ကျေးရွာတဲ့စစ်ကြောင်းထိုးလာလို့တော်လန်ရေးရင်အားစုပူးပေါင်းတပ်ဖွဲ့တွေနဲ့ထိတွေ့တိုက်ပွဲပြင်းထန်ခဲ့ပါတယ်။တိုက်ပွဲတွင်စစ်ကောင်စီဘက်ကပစ်ခတ်လိုက်တဲ့လက်နက်ကြီးတစ်လုံးဟာကျေးရွာတွင်ကဥအောင်အောင်နေအပေါ်ကြားရောက်ပောက်ကွဲခဲ့တဲ့အတွက်နေအတွင်ရှိနေတဲ့ဥအောင်အောင်စနီးဖြစ်တူတော်လာဝါထူးနဲ့လှသားရွယ်တမီဖြစ်တူတို့ဟာလက်နက်ကြီးထိမှန်တေဆုံးသွားပါတယ်လက်နက်ကြီးကြီးကြားရောက်ပောက်ကွဲလို့ဥအောင်နေပျက်စီးသွားတဲ့အပြင်အိမ်နီးချင်းကအိမ်လည်းထိမှန်လို့ဆက်ကြောတဲ့ရွယ်ကလေးငယ်နှစ်ဦးလည်းတန်းရတီတီရရှိခဲ့တယ်လို့ဒေသခံတွေကပြောပါတယ်ရခိုင်ပြည်အမ်းနဲ့မကွေးတိုင်းမင်းဘူးကားလမ်းပေါ်မှာရခိုင်ဘက်ကိုခီးတယ်တွေတင်ပြီးမောင်းနေလာတဲ့ကားတစ်စီးလက်နဲ့ကြီးကြီးထိမှန်လို့ကြောင်းဆီယမတစ်ယောက်နဲ့ကလေးငယ်တစ်ယောက်အပါဝင်6ယောက်သေဆုံးပြီး2ယောက်ပြင်းထန်ဒဏ်ရာတွေရရှိသွားခဲ့တယ်လို့ဒေသခံတွေကပြောပါတယ်သေဆုံးသွားသူတွေကတော့အမ်းမျိုးနဲ့အောက်ရွာမှာနေတဲ့ဒေါ်အမ်ထွေးနဲ့သူမရဲ့ဒူမဖြစ်သူတစ်ယောက်ကြောင်းဆီယမတစ်ယောက်နှစ်နှစ်အရွယ်ကလေးတစ်ယောက်နဲ့နောက်ထပ်အမ်ဒေသခံအမျိုးသမီး2ယောက်တို့ဖြစ်တယ်လို့ဒေသခံတွေကပြောပါတယ်တရားပြင်းထန်ရရှိခဲ့တဲ့သူနှစ်ယောက်ကတော့ရင်မောင်းဖြစ်သူဦးငွေလင်းနဲ့ဒေါ်အမ်ထွေးတို့ရဲ့အသက်9နှစ်အရွယ်သမီးတို့ဖြစ်ပါတယ်သူတို့တွေဟာဝင်းရွှေစင်ဆက်နှစ်ဦးစီးကားနဲ့မနေ့ကဇွန်လ10ရက်နေ့နေ့လယ်2နာရီလောက်ကမင်းဘူးကနေအမ်ဘက်ကိုပြန်အလာကျေးဇန်းရွာအနီးမှာစစ်ကောင်စီတပ်ကပြစ်ခတ်လိုက်တဲ့လက်နက်ကြီးကြီးဟာကားကိုထိမှန်ခဲ့တာဖြစ်တယ်လို့ MD ဒါကအမျိုးသားတယောက်ကနရင်ဂျရာသတင်းဌာနကိုပြောပါတယ်ကရင်ပြည်နယ်ကော့ကရိတ်မြို့နယ်ဂျုံတို့ခြေဆိုင်စစ်ကောင်စီချင်းမြန်တပ်ရင်းမှခမရ905ခမရ946တပ်ရင်းတွေနဲ့ကော့ကရိတ်ခြေဆိုင်ခလရ90ခုအပြင်လိုင်ဝအမြောက်တပ်ရင်းတွေကနေလူထုရဲရွာဘက်ကိုလက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်နေပါတယ်။မြေပြင်မှာတပ်ဖွဲ့ဝင်တွေစစ်ကြောင်းထိုးဖို့ကော့ကရိတ်မြို့နီးခြေရွာတွေဘက်ကိုစစ်ကောင်စီတပ်ကနေ့စဉ်လက်နက်ကြီးတွေနဲ့ပစ်ခတ်ပြီးလမ်းကြောင်းရှင်းပေးတာဖြစ်နိုင်တယ်လို့လည်းတော်လန်ရေးတပ်ဖွဲ့ဝင်တွေက KIC ကိုပြောပါတယ်။မြေပြင်နယ်ရေးမြို့နယ်မော့ကနင်ခြေရွာအခြေဆိုင်အမှတ်136ချီလင်တက်ရင်ကတထောက်ပူကြီးကျော်မြင့်လွင်ဟာဇွန်လ9ရက်နေ့မှာလက်နက်အနံပြီးတော့လာရောက်ပူပေါင်းခဲ့တယ်လို့ KNU တမဟာ6ဒူပလာယာခိုင်ကသတင်းထုတ်ပြန်ပါတယ်သူက KNU စီမှာလက်နက်လာရောက်အနံပူပေါင်းခဲ့ရမှာတော့ M3 တနက်တလက်ကြည်ပေါက်3ပေါက်ကြည်တောင်130တောင် MA5 တနက်တလက်ကြည်ပေါက်2ပေါက်ကြည်7တောင်နဲ့အင်းကဘုံတိလေးလုံးတို့ကိုယူဆောင်လာတယ်လို့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်။လက်နက်ခဲယမ်းတွေနဲ့အတူလာရောက်ပူပေါင်းတဲ့စစ်ကောင်စီတပ်ကတထောက်ပူကြီးကြော်မြင့်လွင်ကို KNL တပ်မဟာ6ကထောက်ပံ့ငွေအနေနဲ့ငွေကျပ်သိန်း80ပြန်ပေးအပ်ခဲ့ပြီးသူ့ရဲ့စိတ်သဘောထားအတိုင်းလူမြောက်နယ်မြေတနေရာမှာနေထိုင်စားသောက်ဖို့အစီအစဉ်ပေးထားတယ်လို့လည်းဆိုပါတယ်။ KNU တပ်မဟာ6ထိန်းချုပ်နယ်မြေအတွင်းမှာနေရာအနှံ့တိုက်ပွဲတွေနေ့စဉ်နဲ့အမျှဖြစ်ပွားနေပြီးစစ်ကောင်စီတပ်စခန်းအများအပြားကိုလည်း KNLလေဦးဆောင်တဲ့တော်လရင်ပူပေါင်းတက်ဖွဲ့တွေဘက်ကတိုက်ခိုက်သိမ်းပိုက်ထားပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်ဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ2024ခုနှစ်အတွင်းဂရီနီပြည်ရဲ့ဌာနမှာရဲတပ်သားအင်အား1000ပြည့်ဖို့ရည်မှန်းထားတယ်လို့ဂရီနီပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC ကပြောပါတယ်အသေးစိတ်ကိုတော့ကနရဝတီ Time သတင်းဌာနကမော်လေးမြာစူးစီးထားပါတယ်ဂရီနီပြည်မှာ CDM ပြုလုပ်လာတဲ့ရဲတွေကနေဖွဲ့စည်းထားတဲ့ဂရီနီပြည်ရဲ့ဌာန KSP ကို2024ခုနှစ်နှစ်အကုန်မှာရဲတပ်သားအင်အား1000ပြည့်ဖို့မျော်မှန်းထားတယ်လို့ GRENIBI ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC တနည်းပြမှိတ်ခိုးမှာဥက္ကဋ္ဌခုဦးရေကပြောကြားထားပါတယ်။ပြည်သူလုံခြုံရေးနဲ့တရားဥပဒေစိုးမိုးရေးကဏ္ဍတွေအတွက်ကရင်နှစ်ပြည်ရဲဌာန Granit State Police ကိုဖွဲ့စည်းပြီးအများပြည်သူလုံခြုံမှုရှိရေးတရားဥပဒေစိုးမိုးရေးလုပ်ငန်းတွေကိုဆောင်ရွက်လျက်ရှိပါတယ်။ကရင်နှစ်ပြည်တော်မှာရဲစခန်း15ခုနဲ့ရဲကိန်း10ခုတို့ကိုတို့ချက်ဖွဲ့စည်းနိုင်ခဲ့ပြီးရဲဝန်သားအင်အားပေါင်း985ဦးကိုဖြစ်တဲ့ခန့်အပ်တောင်းပေးနိုင်ခဲ့ပါတယ်2024ခုနှစ်အကုန်မှာ
ရဲဝန်သားအင်အားပေါင်း1000ပြည့်မြောက်ရထားပါတယ်လက်ရှိမှာတော့ဂရီနီပီရဲဌာန KSP အနေနဲ့ရဲတပ်သားအသိမွေးထုံးနိုင်ဖို့တင်နန်းပို့ချမှုတွေပြုလုပ်နေတာအပတ်18အထိပြီးမြောက်သွားပြီဖြစ်တယ်လို့ KSP တာဝန်ရှိသူကိုဘိုဘိုကကန်ရာရီတိုင်းကိုပြောပါတယ်ရဲဌာနအနေနဲ့ဂရီနီပီတွင်ကလူထုတွေကိုရဲဌာနဝန်ဆောင်မှုတွေနဲ့အညီဆောင်ရွက်ပေးနေတယ်လို့ KSP တာဝန်ရှိသူကိုဘိုဘိုကအခုလိုပြောပါတယ်ကျွန်တော်ရဲဌာနတွေကတော့ရဲစခန်းဒီမှာကတော့ဒီတရားဥပဒေစိုးမိုးရေးလုံခြုံရေးအဲစားတဲ့ဝန်ဆောင်မှုတွေလုပ်ပေးတယ်ပေါ့နော်ပြောမှဒီရေကင်းရေစကန်နေထားရဲအတပြန်တက်ထဲမှာပဲကျွန်တော်တို့ကဒီအဲဆိုင်းရင်ဖွင့်ဖြူရေးအတွက်ဒီရေတန်တန်နေဖွင့်လင်းပြောမှာအာဒီတန်တန်ပေးနေရတယ်လက်ရှိရဲပြီးတပိုင်တက်ထဲမှာပဲကျွန်တော်ပညာရှင်နဲ့ချိန်ပြောမှာဒီမြေပြင်မှာကောဒီ online နဲ့ရောချိန်ပြောမှာကျွန်တော်တို့ဟိုဒီဆိုင်းရင်မြင့်တင်ရေးပေါ့နော်အဲအမျိုးကြီးလုပ်နေရလက်ရှိပြီးရေရရှိတန်တန်တို့ဘာလို့မျိုးလဲဖွင့်ပြောမှာကျွန်တော်ဒီရေရရှိမွေးထုတ်ပြောမှာဒီမူဆက်တို့ဘာလို့ပြီးခဲ့တဲ့2023ခုနှစ်ဩဂတ်လ25ရက်နေ့မှာ CDN ရဲတပ်သား320ဦးနဲ့ဖွဲ့စည်းထားတဲ့ Greenyby ရဲဌာန KSP ဟာလက်ရှိအချိန်ထိတော်လှန်ရေးအားစုထိန်းချုပ်နေမြေတွင်ရဲစခန်း15ခုရဲကင်း10ခုအထိဖွင့်လှစ်ထားနိုင်ပြီဖြစ်ပါတယ် KSP အနေနဲ့ပြည်သူလူထုတွေရဲ့လုံခြုံရေးတရားဥပဒေစိုးမိုးရေးနဲ့တခြားသောဝန်ဆောင်မှုတွေကိုလှုပ်ဆောင်နေသလိုကိုင်းစင်ပြီးလူတို့စီယုံရေးအသိပညာပေးတင်ထန်းတွေကိုလည်းပို့ချဆောင်ရွက်နေတယ်လို့သိရပါတယ်။ဒါအပြင်ရင်တိုင်းမှုဘေးထွက်ဆိုးကျိုးလျှော့ကြအောင်ရေစီကန်လမ်းစီကန်နဲ့ပတ်သက်ပြီးအသိပညာပေးတာလက်ကမ်းစာဆောင်ဖြန့်ဝေတဲ့အစီအစဉ်တွေလည်းပြုလုပ်နေပါတယ်။မြန်မာနိုင်ငံတဝမ်းမှာစစ်ကောင်စီကစစ်မှုထမ်းဒုတိယအတုပ်အဖြစ်မေလအတွင်းလူဦးရေ4000ကျော်ခေါ်ယူခဲ့ပြီးအာဓမစုဆောင်ခံရသူတွေလည်းပါဝင်တယ်လို့ဗမာရေးရနဲ့ပဋိပက္ခလေးလာရေးအဖွဲ့ BACS ရဲ့လေးလာချက်မှာဖော်ပြထားပါတယ်။ဒီအကြောင်းကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွဲကတင်ဆက်ထားပါတယ်။နေသိကူတကြံကာလပြီးစစ်မှုထမ်းအပတ်စဉ်နဲ့အတွက်ခေါ်ယူရမှာလေ့ကျင့်ရေးတင်တဲ့အကြောင်းလေးကိုတရားပို့ဆောင်တာမျိုးမရှိဘဲစစ်ကောင်စီရဲ့တင်လို့ရချက်အရနီးစက်ရတက်ရင်စကန်တွေကိုအရင်ပို့ပြီးမှတင်တဲ့အကြောင်းကိုဆက်ပို့တာဖြစ်တယ်လို့ BACS ပြန်ချာရေးတာဝန်ရှိသူကပြောပါတယ်။ဟုတ်ကဲ့သူတို့အခုအထိကျော်ဒီပမာဏတော်တော်များများအထိကောက်နိုင်တာတွေ့ရတယ်ဘောနော်ဒုတိယအတုံးမှာဆိုရင်4000ဟုတ်ဆိုတာလည်းတော်တော်များတဲ့ပမာဏလို့ပြောရတယ်။ပြောရမယ်ဒါပေမဲ့ဒီပမာဏထဲမှာကျွန်တော်တို့ဒီအစီရင်ခံစားမှာတဲမှာဖော်ပြထားလို့ပဲဒုတိယအတုံးမှာဆိုရင်အင်းသူတို့အတင်းအဓမ္မဖန်စီခေါ်ဆောင်လာရတာအများအပြားဖြစ်လာတာကိုတွေ့ရတာပေါ့နော်အဲဒီမှာဆိုရင်ကျွန်တော်တို့ဒီဒီစုစုပေါင်းဒီလူဦးရေ1000ဝန်းကျင်လောက်ကိုသူတို့ဟိုဖန်စီဒီအတင်းအဓမ္မပေါ့နော်ဖန်စီပြီးတော့ခေါ်ဆောင်သွားတာမျိုးဟိုကျွန်တော်တို့မီဒီယာသတင်းချက်လက်တွေတွေ့ရတယ်ပေါ့နော်စစ်မှုထမ်းခေါ်ဆောင်ခံရသူတွေကိုစစ်အခြေခံလေ့ကျင့်ရေးတက်စခတာနဲ့တက်မတော်တမ်းမြစ်တင်တဲ့အကြောင်းတကကတို့ကိုပို့ဆောင်လေ့ရှိပါတယ်ဒါအပြင်တခြားတင်တဲ့အကြောင်းတွေဖြစ်တဲ့အမတ်တအရာခံအချက်ကြီးတင်တဲ့အကြောင်းရကတဘထူနဲ့တက်မတော်ကွန်ပျူတာနဲ့နီးပညာသိပ္ပံတာကနာဟိုပုံးတို့မှစစ်ပညာသင်ကြားနေတယ်လို့ဆိုပါတယ်အပတ်စဉ်တစ်စစ်မှုထမ်းခေါ်ယူရမှာစစ်ကောင်စီရဲ့နေမြေထိန်းချုပ်မှုအားကောင်းတဲ့ဒေသတွေမှာဖြစ်ပေမဲ့လည်းအပတ်စဉ်နှစ်မှာတော့တော်လန်ရေးတက်ဖွဲ့တွေစီလှုပ်ရှားမှုအားကောင်းတဲ့ဒေသတွေလည်းပါဝင်လာတာကြောင့်အထမဆုဆောင်ခံရသူတွေလည်းရှိတယ်လို့BACS ပြန်ချာရေးတာဝန်ရှိသူကဆက်ပြောပါဗျ။အဲသူတို့ခေါ်ကတော့ပြည်သူစစ်ပေါ့နော်။ကျွန်တော်တို့ဒီဘက်ကကျွန်တော်တို့ပြောမယ်ဆိုရင်ပြူစောဒီတွေပေါ့။ဒီပြူစောဒီတွေလည်းအဲသူတို့ပထမအတုပ်ခေါ်တယ်ကဒီပြူစောဒီတွေဒီပြည်သူစစ်တွေလည်းအဲသူတို့ဒီစစ်မှုထမ်းအနေနဲ့အဲပေါဝင်သွားကြတာကိုလည်းကျွန်တော်တို့တွေ့ရတယ်ပေါ့နော်။ဒီအတဲအဓမ္မစုဆောင်မှုတွေကတော့ကျွန်တော်တို့ဒီမီဒီယာဖော်ပြချက်အရာတွင်တထောင်ဝန်းကျင်ရှိပြီးတော့ဒီထက်လည်းဒီမီဒီယာမှာမပါတဲ့ဟာတွေဟောအတန်မထွက်တဲ့အဲဒေတာကအတမ်းဟိုဒီမီဒီယာပေါ်ရောက်မလာတဲ့ဖြစ်စဉ်အများပြားလဲရှိနိုင်တယ်ပေါ့နော်ပြီးခဲ့တဲ့မေလ20ရက်နေ့ကပြုလုပ်ခဲ့တဲ့စစ်မှုထမ်းခေါ်ယူရေးအဖွဲ့ဗဟုအဆင့်အစည်းအဝေးမှာဒုတိယဥက္ကဋ္ဌဘိုလ်ချုပ်ကြီးမမောင်အေးကယာထားချက်တွေမပြည့်မီတဲ့အတွက်အပတ်စဉ်သုံးမှကြိုတင်ပြင်ဆင်ထားဖို့လက်အောက်ငယ်သားတွေကိုသတိပေးထားတယ်လို့စစ်ကောင်စီကထုတ်လွှင့်တဲ့မီဒီယာတွေမှာဖော်ပြထားပါတယ်စစ်ကောင်စီကလည်းဒီဒုတိယတုပ်ခေါ်ဆောင်တာမှာတော့ပထမတုပ်လိုလူလေးကိုစူးစောင်းနိုင်တာမျိုးမရှိတော့ဘူးเนาะဒါကြောင့်မလို့သူတို့ဒီအတင်းအဓမ္မဖန်စီခေါ်ဆောင်တာတွေပို့လောက်လာတာမျိုးတွေ့ရတယ်အဲဒီအခြေအနေကိုသူတို့ကိုယ်တိုင်လည်းတွင်ခံထားတယ်ပေါ့เนาะန
နိုင်ငံတော်ဝန်မှစစ်မှုထမ်းအတွက်ဖွင့်လင်းထားတဲ့တင်နန်းချောင်းတွေက21ခုအထိရှိပြီးတင်နန်းချောင်းတွေထပ်မံတိုးချဲ့ပြီးလစဉ်စစ်မှုထမ်းခေါ်ယူသွားမှာဖြစ်တာကြောင့်လူငယ်တွေအနေနဲ့ကြိုတင်ရှောင်တင်းကြဖို့ BACS တာဝန်ရှိသူတွေကသတိပေးထားပါတယ်။ Facebook ပိတ်သိမ်းဖို့စစ်ကောင်စီရဲ့ကြိုးပမ်းမှုကြောင့် online အရောင်းအဝယ်လုပ်ငန်းတွေအခက်ကြုံနေရပါတယ်။တန်လွင် Time က Amy San ကသတင်းပေးပို့ထားပါတယ်။မြန်မာနိုင်ငံမှာလူသုံးများဆုံးဖြစ်တဲ့လူမှုကွန်ရက် Facebook ကိုအပီးတိုင်းပိတ်သိမ်းဖို့စစ်ကောင်စီရဲ့ကြိုးပမ်းမှုကြောင့် online ရောင်းဝယ်ရေးလုပ်ငန်းတွေအခက်အခဲမျိုးစုံနဲ့ရင်ဆိုင်နေရတယ်လို့ online shop လုပ်ငန်းလုပ်ကင်သူတွေကတန်လွင်တိုင်းကိုပြောပါတယ်။လူမှုကွန်ရက် Facebook ဟာမြို့သားရေးကောက်တူတွေ post တွေဖြုတ်ချတာတွေရှိနေတယ်ဆိုတဲ့အကြောင်းပြချက်နဲ့အာဏာသိမ်းစစ်ကောင်စီကနိုင်ငံတွင်းမှာ Facebook သုံးစွဲမှုပိတ်ပင်ထားတာပါ။စစ်ကောင်စီက Facebook သုံးစွဲမှုပိတ်ပင်ထားတဲ့အတွက်ပြည်သူတွေဟာ VPN လို့ခေါ်တဲ့ Virtual Private Network တွေကိုအသုံးပြုပြီး Facebook အသုံးပြုနေရတာဖြစ်ပါတယ်။ VPN နဲ့ခံပြီး Facebook သုံးစွဲမှုတွေကိုအပြီးတိုင်ပိတ်သိမ်းဖို့အတွက်စစ်ကောင်စီဟာပြီးခဲ့တဲ့မေ30ရက်နေ့ကစတင်ပြီး VPN တွေကိုပိတ်ဆို့ဖျက်တောက်မှုတွေဇက်တိုက်လှုံ့ဆော်လာတာပါ။စစ်ကောင်စီဘက်က Facebook ပိတ်သိမ်းဖို့လှုံ့ဆော်လာတာကြောင့် online စီးပွားရေးကိုအများကြီးထိခိုက်လာနိုင်တယ်လို့အခုလိုလှုံ့ဆော်မှုဟာခေတ်နောက်ပြန်ဆွဲတာဖြစ်တယ်လို့ online shop လုပ်ငန်းလုပ်ကင်သူတို့ကတန်လွင်တိုင်းကိုပြောပါတယ်။အများကြီးကတော့ကိုယ်စီးပွားရေးစဉ်းစားကြတော့လေဟိုစိုက်မထိုင်ရရတာထောက်ပေါ့နော် online စီးပွားရေးကိုပို့ပြီးတော့ digital marketing ကိုဦးစားပေးတဲ့ချိန်မှာဒီ Facebook ကိုပိတ်မယ်ဆိုတော့အများကြီးတော့ထိခိုက်မှုဖြစ်လာနိုင်မှာပေါ့အဲအရှင်မတွေတော်လာလေဒီ online shop ပေါ့ရုံးသမားတွေဆိုလို့ရှိလဲရတယ်လာစားနေဟိုမဖြစ်လေအဲဆိုတော့ဒီလို online shop လုပ်ပြီးတော့ပဲတစ်ခါတလေဖြည့်ချင်းရတာပေါ့ထားနိုင်ရမှာဆိုရင်ဟို Alibaba တို့လိုမျိုးတွေပြီးရင်ဟိုတရုတ်ပြည်မှာဆိုလို့ရှိလဲဒီလို online နဲ့ပတ်သက်ပြီးတော့ online shop ကိုတကယ်ဒေတာဝက်ဘ်ဆိုက်တွေပါရင်လည်းလုံးတေချာပေါ့အဲ့လိုမျိုးတွေနိုင်ငံတကာနဲ့ညီလုံးနေတဲ့အချိန်မှာကိုယ်နိုင်ငံကတော့ခဏောက်ပြန်ဆွဲတာပဲပေါ့ကို။ဒါအပြင်စစ်ကောင်စီက Facebook အသုံးပြုလို့မရအောင် VPN တွေကိုလိုက်လံပိတ်ဆို့နေတဲ့အတွက်အသုံးပြုလို့ရတဲ့ VPN တွေကိုမနှဲရှာပွေအသုံးပြုနေရတာကြောင့် online ရောင်းဝယ်ပြုလုပ်ရမှာအရင်အထက်ပုံမှုခက်ခဲလာတယ်လို့သူကဆက်ပြောပါတယ်။တစ်ဖက်မှာတော့စစ်ကောင်စီဟာ online စနစ်နဲ့ရောင်းချနေတဲ့လုပ်ငန်းတွေကိုစီးပွားရေးနဲ့ကုသရောင်းဝယ်ရေးဝန်ကြီးဌာနရဲ့အရေးကြီးကုံစီနဲ့ဝန်ဆောင်မှုဥပဒေပုံမှန်၄ပုံမှန်ခွဲကားငယ်အရေးကြီးဝန်ဆောင်မှုလုပ်ငန်းဖြစ်သတ်မှတ်ပြီး online စနစ်နဲ့ရောင်းချသူမြည်သူမဆိုးအပုံတွေလက်မှတ်လျှောက်ထားဖို့ပြီးခဲ့တဲ့နှစ်ဇူလိုင်ကထုတ်ပြန်ခဲ့တာပါလက်ရှိမှာတော့ online စနစ်နဲ့ရောင်းဝယ်ပြုလုပ်သူအများစုဟာမှတ်ပုံတွေလျှောက်ထားပြီးရောင်းဝယ်ပြုလုပ်နေပေမဲ့စစ်ကောင်စီက Facebook အသုံးပြုလို့မရအောင်လှုပ်ဆောင်လာတာကြောင့် online စနစ်ရောင်းဝယ်ရေးလုပ်ငန်းတွေရပ်တန့်ဖို့ဖြစ်လာတာပါပြည်တွင်းမှာတော့ရွှေအထည်လူသုံးကုန်ပြင်စားတောက်တွေကစonline စနစ်နဲ့ရောင်းချနေတာဖြစ်ပြီးအခုလိုစစ်ကောင်စီရဲ့ပိတ်ဆို့မှုတွေကြောင့် online စနစ်ရောင်းဝယ်မှုတွေပျောက်ကွယ်လာနိုင်တဲ့အခြေအနေနဲ့ရင်ဆိုင်နေရတာဖြစ်ပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။တိုင်းသာသတင်းတွေနဲ့တိုင်းသာစီစဉ်တွေကိုစီစဉ်တင်ဆက်ပေးနေတဲ့ BNI Radio ကိုနားဆင်ကြကြတာပါကျွန်တော်တို့မြစည်းမ Radio ကထုတ်လွှင့်နေတဲ့သတင်းစီစဉ်တွေသတင်းဆောင်ပါတွေဆက်သွယ်မေးမြန်းချက်တွေနဲ့ပတ်သက်ပြီးတော်တာရှင်တို့အနေနဲ့ဝေဖန်အကြံပြုချက်တွေနဲ့ရင်ဖွင့်ပြောပြခြင်းနဲ့အကြောင်းအရာတွေကို One Way FM Facebook Page ရဲ့ Messenger နဲ့အတူမြစည်းမ Radio ဆောင်ပါရှင်ဆိုတဲ့ Telegram Group တို့ကိုစာရေးသားပေးပို့နိုင်ကြပါတယ်တော်တာရှင်တို့ရဲ့ဝေဖန်အကြံပြုချက်တွေကိုကြိုဆိုပါရစေခင်ဗျာမြစည်းမရေဒီယိုရဲ့ဒီနေ့ညအစီအစဉ်ကတော့ဒီလောက်ပါပဲမြန်မာနိုင်ငံသူနိုင်ငံသားအပေါင်းဆရာနာရှင်ဘေးကနေကင်းဝေးပြီးကိုယ်စိတ်နှပါကျန်းမာချမ်းသာပါစေလို့မြစည်းမရေဒီယိုဖွယ်သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်မြန်မာပြည်သူနဲ့အတူရပ်တည်နေမယ့်မြစည်းမရေဒီယိုပဲဖြစ်ပါတယ်နားဆင်ကြတဲ့သူတွေအားလုံးကျန်းမာကြပါစေခင်ဗျာ